ဆရာလေးကဒီနေ့တင်ကတာနေရနေပြီးတော့အတင်ကတာနေဘလို့ကူပြောင်းမလဲဆိုတော့သဘောတရားနဲ့လမ်းကြောင်းလေးကိုရှင်းပြပေးပါမယ်။အရင်ဦးဆုံးကြည်ရမယ့်ရှုထောင့်ကဒါမြတ်စွာဘုရားရှင်ဟောကြားတော်မူတဲ့ပရမတ္ထသစ္စာတရား၄ပါးပဲရှိရဆိုတော့ရှုထောင့်ဘက်ကနေအရင်ကြည့်ကြည့်မယ်ပေါ့နော်။အဲ့ဒါပါလဲဆိုရင်ပရမတ္ထသစ္စာတရား၄ပါးဆိုတာကစေရစေတသိက်ရရုပ်ရနိဗ္ဗာန်ရပါစေစေတသိက်ရကကြတော့ဒါအကြောင်းတရားတွေပြုပြမှုကြောင့်ဖြစ်ပေါ်လာရတဲ့အကျိုးတင်ကတာနေမှာရှိရနိဗ္ဗာန်တဘောကကြတော့အကြောင်းကျိုးကင်းတဲ့တဘောအတင်ကတာနေမှာရှိပါတယ်ဒီမှာဒီနည်းနည်းကိုအရင်ဦးဆုံးညာနဲ့ပိုင်းခြားနိုင်ရတယ်ပေါ့နော်စေစေတသိက်ရကလည်းတဘောပဲနိဗ္ဗာန်ကလည်းတဘောပဲဒါပေမဲ့ဒီလက္ခဏာချင်းမတူဘူးနေချင်းမတူဘူးပေါ့နော်စိတ်စိတ်တည်းယုတ်ကကြတော့ဘယ်လိုလက္ခဏာတွေရှိတဲ့သဘောလဲဆိုရင်အနေစာဒုက္ခအနတ္တလက္ခဏာတွေရှိတဲ့သဘောဒီနိဗ္ဗာန်ကကြတော့နေစာဒုက္ခအနတ္တလက္ခဏာရှိတဲ့သဘောပါနေအနေနဲ့ပြောမယ်ဆိုရင်ဒီစိတ်စိတ်တည်းဖြစ်ပြီးပြတ်နေတဲ့စိတ်စိတ်တည်းယုတ်သဘောကအကြောင်းတရားတွေငိုရှိမဟုတ်ဘူးပေါ့ပင်ကိုရှိမဟုတ်ဘူးအကြောင်းတရားတွေအခုမှအစမပြတ်အစ်စ်ပံ့ပိုးပြုပြင်လိုက်တဲ့အတွက်ကြောင့်ဒါလေးဖြစ်ပေါ်လာရတဲ့အကျိုးသဘောလေးတွေပါမမြဲတဲ့အကြောင်းတရားတွေပြုပြင်မှုကြောင့်ဖြစ်ပေါ်လာရတဲ့မမြဲတဲ့အကျိုးသဘောလေးတွေပေါ့နော်ဒီတင်ကတာနယ်မှာရှိတယ်နိဗ္ဗာန်ကကြတော့အကြောင်းအကျိုးကင်းတဲ့အတင်ကတာနယ်မှာရှိတယ်တစ်ဖက်ကပြန်ပြောမယ်ဆိုရင်ဖြစ်ပြီးပြတ်နေတဲ့ဒီစိတ်စိတ်တသိယုတ်သဘောတွေရှိတဲ့ဒီတင်ကတာနယ်မှာမဖြစ်မပျက်တဲ့နိဗ္ဗာန်သဘောလုံးဝမရှိပါဘူးအဲ့ဒီလိုပဲမဖြစ်မပျက်တဲ့နိဗ္ဗာန်သဘောရှိတဲ့အတင်ကတာနယ်မှာဖြစ်ပြီးပြတ်နေတဲ့စိတ်စိတ်တသိယုတ်သဘောတွေလုံးဝမရှိဘူးဆိုတဲ့သဘောမျိုးနည်းနည်းနဲ့ညံနဲ့အရင်ပိုင်းခြားထားနိုင်ဖို့လိုတယ်ပေါ့နော်ပိုင်းခြားတယ်ဆိုတာခုနပြောတဲ့လိုမျိုးဒါဖြစ်ပြီးပြတ်နေတဲ့စိတ်စိတ်တသိယုတ်တွေရှိတဲ့ဒီတင်ကတာအကြောင်းတရားပြုပြင်လို့ဒါဖြစ်ပေါ်လာရတဲ့ဒီတင်ကတာနယ်မှာမဖြစ်မပျက်တဲ့နိဗ္ဗာန်သဘောလုံးဝမရှိဘူးမဖြစ်မပျက်တဲ့ဒီနိဗ္ဗာန်သဘောရှိတဲ့အတင်ကတာနယ်မှာဖြစ်ပြီးပြတ်နေတဲ့စိတ်စိတ်တသိယုတ်သဘောတွေဘာမှမရှိဘူးလုံးဝမရှိဘူးဆိုတော့အမြင်မျိုးနဲ့နည်းနည်းနဲ့ညံနဲ့ပိုင်းခြားနိုင်ဖို့အရေးကြီးတယ်ပါတယ်။ဘာကြောင့်လဲဆိုတော့တချို့ယောဂီတွေကဒီစိတ်စိတ်တသိယုတ်သဘောလေးတွေရဲ့ဒီမရှိမှုချုပ်ပြောင်းမှုအမှန်ကိုသိတာနဲ့နိဗ္ဗာန်ကိုသိတယ်လို့ထင်သွားတတ်တယ်ပေါ့နော်။တကယ်တမ်းကျတော့ဒီဖြစ်ပြီးပြတ်နေတဲ့ဒီစိတ်စိတ်တသိယုတ်တဲ့နေမှာဒီဖြစ်တာကလည်းနိဗ္ဗာန်မဟုတ်တယ်လို့ပြတ်တာကလည်းနိဗ္ဗာန်မဟုတ်ဘူးပေါ့နော်။ပြောချင်တာကဖြစ်ပြီးပြတ်နေတဲ့ဒီစိတ်စိတ်တသိယုတ်တွေရှိတဲ့တင်ကတာနေမှာမဖြစ်မပျက်တဲ့နိဗ္ဗာန်သဘောလုံးဝကိုမရှိပါဘူး။အဲ့လိုပဲမဖြစ်မပျက်တဲ့နိဗ္ဗာန်သဘောရှိတဲ့အတင်ကတာနေမှာလည်းဖြစ်ပြီးပြတ်နေတဲ့စိတ်စိတ်တသိယုတ်သဘောလုံးဝမရှိဘူးဆိုတာကိုလည်းသိထားမယ်ပေါ့နော်အဲ့တော့တရားအထုတ်တယ်ဆိုတဲ့နေရာမှာဒီဖြစ်ပြီးပြတ်နေတဲ့စိတ်စိတ်တသိယုတ်တွေရှိတဲ့ဒီသင်္ခတနေကနေပြီးတော့မှဒီသင်္ခတနေကိုစွန့်ခွာတဲ့မဖြစ်မပျက်တဲ့နိဗ္ဗာန်ဘက်ကိုလှည့်တဲ့အတင်္ခတဘက်ကိုလှည့်တဲ့မညံ့ဖူညံ့ဖြစ်အောင်ဥတည်နိုင်ရတာပေါ့တာမန်ဖြစ်စဉ်းစားမယ်ဆိုရင်ကိုပဲဒါနေနေနဲ့မတူတဲ့အတွက်ကြောင့်ဒီဖြစ်ပြီးပြတ်နေတဲ့စိတ်စိတ်တသိယုတ်သဘောဆွဲကိုအတိမ်မွေဆုံးအထိစွန့်နိုင်တဲ့ဉာဏ်ဖြစ်မှသာလျှင်မဖြစ်မပျက်တဲ့နိဗ္ဗာန်ဘက်ကိုအတင်္ခတဘက်ကိုလှည့်တဲ့မညံ့ဖူညံ့ပေါ်မယ်ဆိုတာကိုနားလည်လိမ့်မယ်ပေါ့နော်အဲ့တော့ဒီတင်ကတာနေကိုစွန့်ခွာတဲ့အတင်္ခတနေဘက်ကိုလှည့်တဲ့မညံ့ဖူညံ့ပေါ်နိုင်ဖို့ဘလို့သွားရမလဲဘလို့ဥတည်ရမလဲဆိုတဲ့သဘောတရားလေးနဲ့လမ်းကြောင်းကိုရှင်းပြပေးပါမယ်အဲ့တော့ပထမဦးဆုံးဒီတင်ကတာနေကိုစွန့်ခွာတဲ့ဒီအတင်ကတာဘက်ကိုလှည့်တဲ့မညံ့ဖူညံ့ဖြစ်ဖို့အတွက်ဆိုတာကအရင်ဦးဆုံးဒီတင်ကတာနေမှာရှိတဲ့စိတ်စိတ်တသိယုတ်တကယ်တဘာဝအတိုင်းအစာထိုးပြီးချုပ်ပြောင်းနေတယ်ဒီစိတ်စိတ်တသိယုတ်သဘောအစစ်ကိုအရင်တွေ့အောင်ကြည့်တတ်ဖို့လိုတယ်ပေါ့နော်အဲ့တော့ဆရာလေးတို့အားလုံးဟာဘယ်ထဲမှာပါဝင်လဲဆိုရင်ဖြစ်ပြီးပြတ်နေတဲ့ဒီစိတ်စိတ်တသိယုတ်တွေရှိတဲ့တင်ကတာနေထဲမှာပါဝင်တယ်ဥမာခန္ဓာမှာတတိကတ်တယ်ဆိုတာကဒါဖြစ်ပြီးပြတ်နေတဲ့စိတ်စိတ်တသိယုတ်သဘောလေးတွေကိုတွေ့အောင်တတိထားတာပေါ့နော်ပထမဦးဆုံးပထမဦးဆုံးစိတ်စိတ်တသိယုတ်မှာရုပ်အနေနဲ့အရင်စပြီးပြောမယ်ဆိုရင်ဒါအလွယ်ပြောတာကတော့ဖောက်ပြန်ပျက်စီးတတ်တဲ့သဘောလို့ပြောတာပေါ့နော်ဒါမြင့်တေချာပြောမယ်ဆိုရင်တော့ရုပ်ဆိုတာကဘယ်လိုသဘောရှိလဲဆိုရင်
da bu da e da lu da nyin da ma da pyo da yu si da phwe si da de tabawa lakkhana shi de da tabaw li ba sia li a yin le shin pya ni cha ba u ma da li ya a mong li ta mong da ba do no di a set li ya a mong li ta mong so yin di lo a mong li ta mong lo tin ni ya a be da tabaw ri ya thauk pan pi da la be da tabaw ri ne phwe si da la le so yin pu yin pu me ma pu yin a me lou yin lou me ma lou yin nyi me pu yin pu ma pu yin a me so ti zo da lou yin lou me ma lou yin nyi me so lo wa yo da ma yin ma me ma yin pyo me so de ပထဝီဓာတ်ယိုစင်းယိုစင်းမမယိုစင်းဖွဲ့စည်းမယ်ဆိုတဲ့အာဘောဓာတ်ပေါ့နော်ဒီဓာတ်ကြီးလေးပါသဘောပေါင်းစည်းလိုက်တဲ့အတွက်ကြောင့်လားဒီဓာတ်ကြီးလေးပါသဘောဖွဲ့စည်းလိုက်တဲ့အတွက်ကြောင့်သာလေအမုံလေးတမုံဒါမှမဟုတ်အရည်လေးတရည်ဒါမှမဟုတ်အငွေ့လေးတငွေ့လို့ထင်ရသွားတာတကယ်တမ်းကျတော့ဘွေးလို့ညီမပြောယိုစင်းဖွဲ့စည်းဓာတ်တဲ့တဘာဝလက္ခဏာရှိတဲ့ဓာတ်သဘောတွေပေါင်းစည်းပြီးဖောက်ပြန်နေတာပဲတကယ်ရှိတယ်တကယ်ကြီးအမုံအနေနဲ့တကယ်ကြီးအရည်အနေနဲ့တကယ်ကြီးအငွေ့အနေနဲ့ဖြစ်တည်နေတာမဟုတ်ဘူးပေါ့နော်အဲ့သဘောမျိုးလေးနားလည်ရပါမယ်အဲ့တော့ဒီရုပ်ကိုတွေ့ဖို့အတွက်ဆိုရင်ခန္ဓာမှာတတိကတည်းကမှာတကယ်ဘာဝအတိုင်းအစာထိုးချုပ်ပြောင်းနေတဲ့ရုပ်အစစ်ကိုတွေ့ဖို့အတွက်ဆိုရင်ဒီအယူကျော်သေးတာခေါင်းခါချီလဲဆိုတဲ့ပုံတံအမြင်လေးစိတ်သုံးတဲ့ဒီအသေးဆုံးအမုံလေးအရည်လေးအငွေ့လေးအနေနဲ့တောင်ဖြစ်တည်နေခြင်းမရှိတဲ့ပွေးလုံးညီမပြောယူစီဖွဲ့စီတက်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောဆိုင်တဲ့အမြင်နဲ့အရင်တွေ့အောင်ကြည့်တတ်ရတယ်သဘောဆိုင်တဲ့အမြင်ဆိုတာကဘာလို့ဆိုလိုတာလဲဆိုတော့ဥပမာတချို့ယောဂီတွေကဒီရုပ်ကိုစောင့်ကြည့်တဲ့နေရာမှာပေါ့နော်ဒါပါတော့ဒီခန္ဓာကိုယ်ကြီးဒီပုံတံကြီးအပေါ်မှာမိပြီးတော့ဟိုနေရာကပူလိုက်ဒီနေရာအေးလိုက်ဟိုနားလေးလှုပ်လိုက်ဒီနားလေးညိန်လိုက်ဆိုတဲ့သဘောမျိုးကြည့်တတ်တယ်ပေါ့နော်ဒီပုံတံခန္ဓာကိုယ်ကြီးဆိုတဲ့အမြင်ကြီးချုပ်ဆုံးမသွားဘဲနဲ့ဒီခန္ဓာကိုယ်ကြီးမှာဒီပုံတံကြီးမှာမိပြီးတော့ဓာတ်သဘောလေးတွေပေါ်နေတယ်ဆိုတဲ့အမြင်မျိုးနဲ့ကြည့်တတ်တယ်တကယ်တော့အဲ့လိုမကြည့်ရဘူးဓာတ်သဘောအမြင်နဲ့ကြည့်တယ်ဆိုတဲ့နေရာမှာပုံတံအမြင်စိတ်သုံးစေရတယ်ဘာပဲသူပဲပုဂ္ဂိုလ်တ attva ပဲဆိုတဲ့အယူတွေကိုစွန့်နိုင်စေတဲ့သဘောအမြင်နဲ့ကြည့်တတ်ဖို့လိုတယ်ဇာလီမင်းညာအမေဖြစ်မှလည်းအဲ့ဒါအပိုင်းလေးကိုရှင်းပြထားပေးသေးတယ်ပေါ့နော်အဲ့ဒါကိုနည်းနည်းလေးဆက်ပြီးရှင်းပြပေးမယ်ဆိုရင်သဘောအမြင်နဲ့ကြည့်တယ်ဆိုတဲ့နေရာမှာဒါပါတော့နော်ဇာလီအရင်တုန်းကဒီတရားဝိပဿနာအာမထုတ်ခင်တုန်းကပေါ့နော်ဝိပဿနာအာမထုတ်ခင်တုန်းကစာအုပ်လေးတစ်ခုဖတ်ဖူးတယ်အဲ့ဒီမှာပါပါလဲဆိုတော့လက်နှစ်ဖက်ကိုထပ်ပြီးထပ်ကြည့်လိုက်ပါတဲ့ပြီးရင်အဲ့ဒီလက်နှစ်ဖက်ကိုထတဲ့နေရာလေးကိုမျက်စိမိတ်ပြီးတော့အသားလေးတတိကတ်ကြည့်ကြည့်ပေါ့နော်အဲ့လိုတတိကတ်ကြည့်မယ်ဆိုရင်ဒီလူရီသဘောအီသဘောလေးတွေလှုပ်သဘောညိမ့်သဘောလေးတွေဒီလိုမျိုးလေးတွေအဲရွရွမွားမွားလေးတွေဒီလိုဟိုလေးတွေတွေ့လိမ့်မယ်ပေါ့နော်အဲ့လိုမျိုးတွေ့လိမ့်မယ်ပေါ့အဲ့လိုမျိုးပြောတော့အဲ့ဒီတိုင်းမှာလက်နှစ်ဖက်ကိုထပ်ပြီးတော့ကြည့်ကြည့်လိုက်တဲ့အခါမှာတကယ်တွေ့တယ်တကယ်တွေ့တယ်ဆိုတော့လက်ဆိုတဲ့အမြင်ကြီးပျောက်သွားတယ်လက်ဆိုတဲ့အမြင်ကြီးတော့ပျောက်သွားတယ်ဒီဘူသဘောအေးသဘောလှုပ်သဘောညင်သဘောဒီဓာတ်မျိုးလေးတွေလည်းတွေ့တယ်ပေါ့နော်ဒါပေမဲ့စိတ်ထင်မှာကြတော့ဒီအပေါ်မှာဘလို့မှမခံစားရမခံစားအောင်ဆိုတာဒါတွေ့တာပဲရှိတယ်စိတ်ထင်မှာဘာမှဒီသဘောပေါက်နားလည်သွားတာတွေဒီစိတ်ထင်မှာအစွဲပြုတ်သွားတာတွေမရှိဘူးပေါ့နော်အဲ့ဒီအတိုင်းပဲပေါ့အဲ့ဒီကနေမှဝိပဿနာတရားစာအုပ်လေးကိုစပြီးဖတ်ဖြစ်တဲ့အခါကျတော့အဲ့ဒီစာအုပ်လေးမှာကျတော့ဘာပါလဲဆိုရင်ပုဂ္ဂိုလ်တ attva မရှိဘူးယုံနဲ့တပါခန္ဓာ၅ပါးဒုက္ခသစ္စာပဲတကယ်ရှိတယ်ဆိုတာလေးကိုတည်လိုက်ရတဲ့အခါမှာကျတော့စိတ်ထဲမှာဘာနဲ့မှမတူအောင်ပြောင်းလဲမှုကြီးတစ်ခုဖြစ်သွားတယ်ပေါ့နော်အယံကိုတိတိတတ်တာအစွဲအယံအကြီးတဲ့အစွဲကြီးတစ်ခုပြုတ်သွားတယ်လို့မျိုးစိတ်ထဲမှာခံစားရတယ်။ကိုကငကတော့ထင်ခဲ့တာကငါရှိတယ်သူရှိရဲ့ယောက်ျားမင်းမရှိတဲ့အတ္တဝိညာဉ်လေးပြကောင်းနေရှိတယ်ငါအနေနဲ့ပဲဒီတဏှာကိုကျင်လင်းနေတယ်လို့ပဲစိတ်ထဲမှာခိုင်ခိုင်မာမာဆွေးယူခဲ့တာပေါ့နော်။တကယ်တမ်းကျတော့တကယ်အမှန်တရားမှာဒါငါဒီသူတွေပုဂ္ဂိုလ်တွေတတော်အားတွေအနေနဲ့အတ္တဝိညာဉ်လေးပြကောင်းတွေအနေနဲ့အတ္တကောင်အနေနဲ့တကယ်ရှိနေတာမဟုတ်ဘူး။ယုံနဲ့နှစ်ပါးခန္ဓာ၅ပါးဒုက္ခသစ္စာပဲတကယ်ရှိတယ်ဆိုတာကိုသိလိုက်ရတဲ့အချိန်မှာကြတော့စိတ်ထဲမှာအရန်ဒီသဘောပေါက်သွားတယ်ပေါ့နော်စိတ်ထဲမှာအရန်ဒီကြီးမားတဲ့အာကြီးတဲ့အစွဲကြီးတစ်ခုအရန်တိတိတတပြုတ်သွားတယ်လို့ဖြစ်သွားတယ်ပေါ့နော်အဲ့ဒီအချိန်မှာဒီအသိဉာဏ်လေးပွင့်သွားတာပေါ့အဲ့ဒီလိုမျိုးဒါတကယ်ဝိပဿနာတော့မှအမထုတ်ပါသေးဘူးအဲ့ဒီအချိန်မှာဒါပေမဲ့
ခုနပြောတဲ့လိုမျိုးယုံနဲ့နှစ်ပါးခန္ဓာ၅ပါးဒုက္ခသစ္စာပဲတကယ်ရှိတယ်ဆိုတာကိုသိလိုက်ရတဲ့အချိန်မှာစိတ်ထဲမှာအယံအဆွေးတိတိတတပြုတ်သွားပြီးတော့ဒီအတိလေးကိုတကဘာလုံးနဲ့လဲမယ်ဆိုရင်တော့မလဲနိုင်ဘူးအယံတန်မှုကြီးတယ်လို့စိတ်ထဲမှာခံစားရတယ်ပေါ့နော်အယံလေးတန်မှုထားတယ်ပေါ့အဲ့ဒီခါကျတော့ဒီအတိဟာအယံတမှုကြီးတယ်လို့သဘောပေါက်တယ်လို့ဒီအဲ့ဒီလိုမျိုးလေးသိလိုက်တာတော့မှစိတ်ထဲမှာအယံတိတိတတ်တာအစွဲအာကြီးတဲ့အစွဲကြီးတခုပြုတ်သွားတယ်ပေါ့နော်။ငါအနည်းနဲ့ဒီတန်နေရာမှာကျင်လည်နေတဲ့အတ္တဝိညာဉ်လေးပြာကောင်းရှိတဲ့အတ္တကောင်းရှိတဲ့ဆိုရင်အယူကြီးကိုအကျံပြင်းစွန့်သွားနိုင်တဲ့အခါကျတော့တိတိတတ်တာအစွဲကြီးကြီးမမပြုတ်သွားတယ်ပေါ့နော်။အဲ့ဒီကနေမှဒါပုံစံရုပ်နဲ့ဖြစ်စေစေးလေးတွေကိုတတိလေးကပ်ပြီးတော့ဒီအပြည့်ရှူတဲ့အပိုင်းကထပ်ပြီးနောက်မှလာတာပေါ့နော်။အဲအရင်ဦးဆုံးပြောချင်တာကတဘောအမြင်နဲ့ကြည့်တယ်ဆိုတဲ့နေရာမှာပထမပြောတဲ့လိုမျိုးလက်နှစ်ခုကိုထပ်ကြည့်လိုက်တယ်။အပူတဘောအေးတဘောလှုပ်တဘောနှွေးတဘောလေးတွေတွေ့တယ်။တွေ့တယ်ဆိုရင်လည်းအစွဲရပြုတ်မသွားဘူး။ဒါကြောင့်လဲဆိုရင်ဒီငါခန္ဓာဒီမာဆိုတဲ့အယူကိုမစွန့်နိုင်ဘူးပေါ့ပုဂ္ဂိုလ်တ attva ဆိုတဲ့အတ္တကောင်ဆိုတဲ့အယူမစွန့်နိုင်ဘဲနဲ့တွေ့တဲ့သဘောဖြစ်နေတဲ့အတွက်ကြောင့်သဘောကိုတော့တွေ့တာပဲအစွဲမပြုတ်ဘူးပေါ့နော်အဲ့တော့သဘောဆိုင်တဲ့အမြင်နဲ့ကြည့်တယ်ဆိုတဲ့နေရာမှာပုဂ္ဂိုလ်တ attva ဆိုတဲ့အယူငါဆိုတဲ့အယူစွန့်နိုင်စီရတယ်ပုံတတန်အမြင်တွေစိတ်သုံးစီရတယ်အပြင်ပုဂ္ဂိုလ်တ attva အယူအတ္တဝိညာဉ်လေးပြာကောင်အတ္တကောင်အနေနဲ့ယူထားတဲ့ငါဆွဲကိုကပြုတ်စေတဲ့သဘောအမြင်နဲ့ကြည့်တတ်မှသာလျင်ဒါတကယ်တကယ်အတ္တအယူစွန့်နိုင်တဲ့အနတ္တအမြင်ဖြစ်မယ်ပေါ့နော်သဘောဆိုင်တဲ့အမြင်ဆိုတာကဘာလို့ဆိုလိုတာလဲဆိုရင်ခုနပြောတဲ့ပုံတတဲ့အမြင်တွေကိုစိတ်သုံးစေရတဲ့အပြင်ကသူယောက်ျားမင်းမပုဂ္ဂိုလ်တ attva ရှိတဲ့အတ္တဝိညာဉ်လေးပြာကောင်ရှိတဲ့ဆိုတဲ့အတ္တကောင်အယူစွန့်နိုင်စေတဲ့သဘောအမြင်နဲ့ကြည်တတ်ဖို့အရေးကြီးတယ်ရုပ်အနေနဲ့ဥပမာပေးမယ်ဆိုရင်များသောအဖြစ်ယောဂီတွေကသဘောလေးကိုတွေ့ရင်ပြီးပြီလို့ထင်တယ်ဥပမာဘူးသဘောအေးသဘောလှုပ်သဘောညင်သဘောမပြောယူစီဖွဲ့စီတက်တဲ့တက်သဘောလေးတွေကိုတွေ့ရုံနဲ့မပြူဒီအမြင်နဲ့ကြီးတဲ့နေရာမှာဒီပုံတဲ့အမြင်တွေစိတ်သုံးစေရတဲ့အပြင်ငါသူယောက်ျားမင်းမဆိုတဲ့အတ္တဝိညာဉ်လေးပြာကောင်ဆိုတဲ့အတ္တအယူကိုပါစွန့်နိုင်စေတဲ့အနတ္တအမြင်နဲ့ကြီးတတ်ဖို့အရေးကြီးတယ်ပေါ့နော်အဲကြောင့်တော့မှသာဒါတကယ်ဒီစမနဲ့ဝိပဿနာဉာဏ်ဖြစ်ဖို့ဦးတည်နိုင်ပါပါ။အာကြောင့်ခန္ဓာမှာတတိကတဲ့အခါမှာပူအေးလုံငြိမ်းမပြောယူစီဖွဲ့စီဆိုတဲ့တတ်တဘောလေးတွေကိုတွေ့ယုံနေပဲလမ်းဆုံးမနေရဘူးပေါ့နော်။တဲတန်းပဲဒီတတ်တဘောလေးကိုကြည့်အခါမှာနံပါတ်1ကပုံတတန်အမြင်တွေဒီခန္ဓာကိုယ်ကြီးပုံတတန်ကြီးဆိုတဲ့အမြင်တွေစိတ်သုံးစေရတယ်။နောက်တစ်ခုကကြတော့အတ္တဝိညာဉ်လေးပြာကောင်းအတ္တကောင်ဆိုတဲ့ငါတို့ယောက်ျားမင်းမဆိုတဲ့အယူတွေကိုစွန့်နိုင်စေတဲ့သဘောဆိုင်တဲ့အမြင်နဲ့ကြည့်တတ်ဖို့လိုပါတယ်။ငါမှဖြစ်နေတဲ့တတ်သဘောမဟုတ်ဘူး။ငါခန္ဓာမှာမှီပြီးပေါ်နေတဲ့သဘောမဟုတ်ဘူးပေါ့နော်။ဒီကနေ့ကျတော့ငါမဟုတ်တဲ့တတ်သဘောအတ္တဝိညာဉ်လေးပြာကောင်အနေနဲ့အတ္တကောင်အနေနဲ့ရှိမနေတဲ့ပိုင်းရှင်မရှိတဲ့သဘောအနေနဲ့ကြည့်တတ်ရတယ်။အတ္တမဟုတ်တဲ့အနတ္တသဘောဆိုတာဒီတတ်သဘောလေးမှာပိုင်းရှင်မရှိဘူးပေါ့နော်။ဒီတတ်သဘောလေးမှာအတ္တမရှိဘူးပေါ့နော်။အဲ့သဘောမျိုးနဲ့ဒီအနတ္တသဘောအမြင်နဲ့ကြည့်တရတယ်အဲ့တော့ဒီလိုအနတ္တအမြင်နဲ့ကြည့်တဲ့အခါမှာဒီတတ်သဘောလေးဟာဖန်ဆင်းရှင်ကဖန်ဆင်းလိုက်တာမဟုတ်တလို့သူ့အလိုလိုဖြစ်လာတာလည်းမဟုတ်ပဲနဲ့ကံစိတ်ဥတ္တအာဟာရဆိုတဲ့ဒီမမြဲတဲ့အကြောင်းတရားတွေပြုပြင်မှုကြောင့်ဒါလင်းဖြစ်ပေါ်လာရတဲ့မမြဲတဲ့အကျိုးသဘောလေးတွေအနည်းနဲ့လေကြည့်တတ်ဖို့လိုအပ်ပါတယ်ဒီတတ်သဘောလေးတွေဟာကံစိတ်ဥဒ္ဓအာဟာရဆိုတဲ့တသံရအကြောင်းတရားတွေအစမပြတ်ပြုပြင်ပေးနေတဲ့အတွက်ကြောင့်သာတဘာဝအတိုင်းအစာတို့ချုပ်ပြောင်းနေတဲ့သူ့တဘောသူ့စာမိသူ့တဘာဝအတိုင်းသူဖြစ်ပြီးပြတ်နေတဲ့သဘောခန္ဓာလေးပါဒီတဘာဝရုပ်အစစ်ကိုတွေ့ဖို့အတွက်ဝိလူညမပြောယူစီခွေစီတက်တဲ့ပေါင်းပေါ်ပေါင်းပြတ်တဘောဆိုင်တဲ့အမြင်နဲ့ကြည့်တတ်ဖို့လိုတယ်လို့အကြောင်းတက်ဆိုင်ရအကြောင်းတရားတွေပြုပြင်လိုက်လို့ဒါလေးဖြစ်ပေါ်နေရတဲ့အကျိုးသဘောလေးတွေအနေနဲ့လေစောင့်ကြည့်တတ်ရတယ်တတိထားတတ်ရတယ်ပေါ့နော်ဥပမာပြောရမယ်ဆိုရုပ်ကိုရှုတဲ့အခါမှာတရားထိုင်တဲ့အခါမှာဖြစ်တဲ့ဒီဝေဒနာတွေကိုပဲဒါဖောက်ပြင်းပျက်စီးတဲ့ရုပ်အနေနဲ့ကြည့်တာမျိုးမဖြစ်ရဘူးပေါ့နော်ဒီသဘာဝအတိုင်းအစာတူချုပ်ပြောင်းနေတဲ့ရုပ်အစစ်ဆိုတာကဝေဒနာတွေဖြစ်တော့မှပေါ်လာတာမဟုတ်ဘူးထိုင်တော့မှဖြစ်လာတာမဟုတ်ဘူးအချိန်တိုင်းမှာနေရာတိုင်းမှာအခြေအနေတိုင်းမှာပေါ့နော်ဒီကံစိတ်ဥတ္တအာဟာရဆိုတဲ့မမြဲတဲ့အကြောင်းတရားတွေအစမပြတ်ပြုပြင်မှုကြောင့်ဒ
di bulu ni mampu jual sih kuasi tete, bangpo bangpi tete boleh duit, mampu tete aje mesiu. Terasa asaruh itu piang ni deh, terasa cepi piang ni deh. Jadi tapi makri ngalang jual cawang nong ni, tetap mete izin nyaji mesiu, tetap mete asaruh itu piang ni deh, tetap mete papiam jasi ni deh sura amili ni cita ya mebo. Elok, terbawa ada asaruh itu piang ni deh, jauh terbawa asiku, tadi dah dapat lelu ade, umah gua demer gaji. วันนี้เราเรียนพี่เอาแผ่นที่วิโยมาพ่อพี่จะสีเหลาชูในเมื่อส่วนนี้ถ้าตบ่าวว่าจะสกุลชูรามาหูบ่เนาะตบ่าวว่าอาจารย์สาธุวิชุบยาวนี่เรียกชูสุรากะแกนสิอุดุอาราสุเรติอาจารย์ที่อาริเป็นปุ่มมูจาวตบ่าวว่าอาจารย์สาธุตุตุวัตุสามีตุตบ่าวว่าอาจารย์ตุสาธุชุบยาวนี่เรียกพี่ปีเจนี่เรียกจูตบ่าวลีรูปโยราวะ อาจารย์ที่อาริพี่เบี้ยมูจังตาลีพี่พอนาจาริอาจูตบวอลีรีก็พี่ราวะเนาะที่รู้กันเสียอุดุอาราสุเรตั้งแต่อาจารย์ที่อาริพี่เบี้ยมีลาบีเป็นบุปผีลาบีสุยิมที่อาจูตบวอลีรีฮะแบบเชื่อปานเอลุเป็นเป็นลมยาตาลุเชื่อลาบีสุยิมเลยแบบเชื่อปานเอลุตาสิลมยาในเมาที่ตบวะใจอาจารย์ที่ดีเป็นบุปผีนี่ที่จะช่วยการอ่ะอาจูตบวอลีรีก็ ที่ตัวตัวสามีตัวบ่าวใจตัวสาธุชุบยาวนี่เลยพี่ปีเปลี่ยนนี่เลยบ้านเนาะในสิ่งที่มีมากรีงานเราจะเช่าทางเราเนี่ยแต่ทำไมเจ็บพี่ปีเปลี่ยนนี่เลยแต่ทำไมเจ็บบ่าวพี่ยาวนี่เลยสุดเลยแต่บ่าวใจสาธุพี่ชุบยาวนี่เลยอยู่แต่บ่าวลีดูกูจีเจ็บผู้เลี้ยงลูกอับปายเราไปทำมาอุโซเสียลิขุนับอยู่เลยดีติกระตาในอุโซขวาเลยอาติกระตา ในบางกรณีไม่เนี่ยปุ่นเนี่ยเฉพาะอัตราสุระอาจจะอุโสแต่เก็บเฉพาะปีนี้เลยซึ่งสิ่งที่จะทำให้สกุลด้วยอังจีได้ยังไงแต่เพราะสกุลด้วยอังจีเรื่องสุรินิยามาไปเช็ดด้วยลูกเอเลสุยมุมายุนี่เนี่ยเปลี่ยนจูสุราพุยลุยมาเปลี่ยนจูสิพฤศจิตเจ็ดปังโป้ปังเจ็ดแต่ถ้าพอลีเบสุรินิยามเนี่ยจีเดกามาอันมีมิวปงเดนอันมีนุสิตองจีเด แต่ว่าอันนี้เนี่ยจีดยาแต่ลูกอาตุปกติจะว่าสุเรอาจารย์กังสุเรอาตุวันนี้เลี้ยงยาเขาอาจารย์กังสุเรอายุริยุสันนัยสีเด็ดแต่ว่าใส่ใจอันนี้เนี่ยจีดผู้ลูเรอาดิลูอาจารย์กังสุเรอายุสันนัยผู้ปัญชีมีชีวิตสุเรอันนี้เนี่ยจีดผู้สุรากะที่ได้แต่ว่าลีรีฮะการใช้อุดุอาหารสุเรที่ได้ใช้อาจารย์ที่อาริบุบยันปีไหลลูดาลีอากุมามีชีอาการในชีวิตชาวนี้เรอากุมามีชีอาการในเด็กชีวิตยันนี้เรอจูดว่า อันนี้เนี่ยจีดเมื่อสุ่ยจีดตัวบอลลี่เรียบออกมาอันนี้เนี่ยจีดเมื่อสุ่ยจีดตัวบอลลี่เรียบออกมาอันนี้เนี่ยจีดเมื่อสุ่ยจีดตัวบอลลี่เรียบออกมาอันนี้เนี่ยจีดเมื่อสุ่ยจีดตัวบอลลี่เรียบออกมาอันนี้เนี่ยจีดเมื่อสุ่ยจีดตัวบอลลี่เรียบออกมาอันนี้เนี่ยจีดเมื่อสุ่ยจีดตัวบอลลี่เรียบออกมาอันนี้เนี่ยจีดเมื่อสุ่ยจีดตัวบอลลี่เรียบออกมาอันนี้เนี่ยจีดเมื่อสุ่ยจีดตัวบอลลี่เรียบออกมาอันนี้เนี่ยจีดเมื่อสุ่
တာဘီမဲ့အဲဒီလောင်းနဲ့အဲဒီအတ္တအယူမစွန့်နိုင်သေးဘူးပေါ့တကယ်တမ်းကပုဂ္ဂိုလ်တ attva အတ္တဝဉ္ဇဉ်လေးပြကောင်ဆိုရယ်အတ္တကောင်အယူကိုစွန့်နိုင်တဲ့အနတ္တအမြင်နဲ့ကြည့်တော့မှသာတကယ်ဝိပဿနာအာလမ်းကြောင်းပေါ်မှာဒါအာစပြီးခြေလမ်းတင်နိုင်တယ်လို့ပြောလို့ရမယ်ပေါ့နော်ဘုရားရှင်ရဲ့တာရဏတော်ကတရားဝါဒတွေနဲ့အကြီးမားဆုံးကွာခြားချက်ကဒီအတ္တကောင်မရှိဘူးအတ္တဝိညာဉ်လေးပြကောင်မရှိဘူးအတ္တမရှိဘူးဆိုတဲ့အနတ္တတရားကအဓိကအကျဆုံးနဲ့အခြေခံအကျဆုံးတရားတရားဝါဒတွေနဲ့အခြားအယူတွေနဲ့လုံးဝကိုမတူတဲ့အဓိကကွဲထွက်နေတဲ့တရားလို့ပြောလို့ရတယ်ပေါ့နော်အဲတရားဟာတွေကကြတော့ဘာပဲပြောပြောဒီဟိုမမြဲဘူးစင်းရဲတယ်ဆိုတာတွေကသူဟာလေသူအတိုင်းတားနေသူတော့တိတာတွေရှိကောင်းရှိလိမ့်မယ်ဒါပေမဲ့အတ္တကောင်ဆိုတာမရှိဘူးအတ္တဝိညာဉ်လေးပြကောင်ဆိုတာမရှိဘူးအနတ္တပဲဆိုတာကိုကြတော့ဒါဘုရားရှင်ဟောတော်မူတမတာလीတည်ကြရတာပေါ့နော်ဘုရားရှင်ကဒီအမှန်တရားကိုသိဖို့အတွက်ဒီသူကိုယ်တော်တိုင်းသိဖို့အတွက်လေအသိချင်းနဲ့ကဘာတသိပါရမီဖြည့်ပြီးတော့ဒီတည်တော်မူလာတဲ့တရားလို့ပြောရမှာပေါ့နော်အဲ့တော့အဓိကကဘုရားရှင်ရဲ့တာဏတော်ဟာအနတ္တမှာအခြေခံနေစွာတောင်းဆိုလိုတာပါအဲ့တော့ကိုကလေဒီဘုရားဟောတဲ့ဒီတရားတော်တွေကိုတကယ်လက်တွေ့သိအောင်ခန္ဓာမှာတတိကတ်တဲ့အခါမှာဒီအတ္တကောင်အယူကိုစွန့်နိုင်စေတဲ့အနတ္တအမြင်နဲ့ကြည်တက်ဖို့လိုတယ်ရုပ်အနေနဲ့ပြောမယ်ဆိုရင်ဘုသောအေးသောလေးတွေကိုတွေ့ယုံနဲ့မရသေးဘူးဘလိုမျိုးနဲ့ကြည်ရလဲဆိုတော့ပုံတတန်အမြင်တွေစိတ်သုံးစေတဲ့သဘောအနေနဲ့ကြည်ရတယ်ပုံတတန်အမြင်ဆိုတာက
အကျိုးကျော်တွေတာခေါင်ခါချေလဲဆိုတဲ့ပုံတံတွေတဲ့မကားဘူးအသေးဆုံးအမုံလေးအရေးလေးအငွေ့လေးဆိုတဲ့ပုံတံအမြင်မှာစိတ်သုံးစေရတယ်။ခုနဆရာလေးပြောတယ်လို့ဒါလေးကအသေးဆုံးအမုံလေးတမုံထားပါတော့ဒီလိုအမုံလေးတမုံဖြစ်တဲ့ရှိနေတဲ့အဖြစ်တည်ရှိနေတယ်လို့ထင်ရလားအောင်ပူအေးလုံးငိမ့်မပြောယူစည်းဖွဲ့စည်းတတ်တဲ့တတ်သဘောတွေကပေါင်းစည်းပြီးဖောက်ပြန်ပြည့်စည်နေတာပါ။တကယ်တမ်းကဖွဲ့စည်းပုံအချိုးအစားမတူညီတို့ဒါလည်းအမုံလေးပဲအရေးလေးပဲအငွေ့လေးပဲလို့ထင်ရသွားတာပေါ့နော်တကယ်တမ်းကျတော့ဒီပွေးလုံးညီမပြောယူစီဖွဲ့စည်းတက်တဲ့တက်တဘောအနေနဲ့ဒါလည်းပေါင်းစည်းပြီးဖောက်ပြန်နေတယ်ပေါင်းစည်းပြီးဖြစ်ပြက်နေတယ်ဆိုတဲ့သဘာဝကအကုန်လုံးအတူတူပဲပေါ့အဲ့ဒီလိုမျိုးအသေးဆုံးအမုံအွားအရေးအငွေ့ဆိုတဲ့ပုံတံအမြင်ကိုစိတ်သုံးစေတဲ့သဘောအမြင်နဲ့ကြည်တက်ရတဲ့အပြင်အဲဒီအတ္တဝိညာဉ်လေးပြာကအတ္တအယူစွန့်နိုင်စေတဲ့အနတ္တအမြင်နဲ့လေကြည်တက်ဖို့လိုတယ်ဒီတက်သဘောလေးမှာပိုင်ရှင်မရှိဘူးပေါ့နော်ဒီတက်သဘောလေးမှာအတ္တမပါဘူးပေါ့အာဒီတက်သဘောလေးမှာငါတွေသူတွေပုဂ္ဂိုလ်တွေတတ်တော်အတ္တခေါင်တွေအဲဒီပါဝင်နေခြင်းမရှိဘူးဆိုတဲ့အမြင်နဲ့ကြည်တက်ရတယ်အဲ့ဒီအမြင်နဲ့ကြည်ဖို့အတွက်ကကြတော့ဘေရှုတော်ဘက်ကနေကြည်တက်ရင်ပို့ပြီးတော့အာဒီအတ္တခေါင်အယူစွန့်နိုင်လေဆိုရင်ခုနပြောတယ်ကံစိတ်ဥတုအာဟာရဆိုတဲ့မမြဲတဲ့ဒီအကြောင်းတက်ဆိုင်ရအကြောင်းတရားတွေပြုပြင်ပတ်ပုံပေးနေမှုကြောင့်ဒါလည်းအဖြစ်ပေါ်လာကြတဲ့မမြဲတဲ့အကျိုးသဘောအနေနဲ့ကြည့်တတ်မယ်ဆိုရင်ပို့ပြီးတော့ဒီအတ္တခံအယူကိုစွန့်နိုင်စေမှာပါအကြောင်းတရားတွေပြုပြင်မှုကြောင့်ကံစိတ်ဥတုအာဟာရဆိုတဲ့အကြောင်းတရားတွေပြုပြင်မှုကြောင့်ဖြစ်ပေါ်လာကြတဲ့အကျိုးသဘောအမြင်နဲ့ကြည့်ခြင်းအဖြစ်သဘောဆိုင်တဲ့အမြင်နဲ့ကြည့်ခြင်းအဖြစ်ဒီအတ္တဝိညာဉ်လေးပြာကဆိုတဲ့အယူငါတို့ယောက်ျားမင်းမပုဂ္ဂိုလ်တ attva ဆိုတဲ့အတ္တခံအယူကိုစွန့်နိုင်စေတဲ့အနတ္တအမြင်ဝင်လာရတယ်။နောက်တစ်ချက်ကကြတော့ဒီလိုအတ္တအယူကိုစွန့်နိုင်စေတဲ့အနတ္တအမြင်ဝင်ဖို့အတွက်ဆိုတာကကိုယ်တမေတကလှုပ်ယူပြီးတော့ဖြစ်ပေါ်လာတဲ့ရုပ်ကိုကြည်ရမှာမဟုတ်ဘူး။တဘာဝလည်းလှုပ်ယူပြီးဖြစ်ပေါ်လာတဲ့ရုပ်ဆိုတာဥပမာမနာတာအောင်နာအောင်လှုပ်ပြီးမှပေါ်လာတဲ့နာကျင်မှုကိုရှုတာမျိုးပေါ့လေနော်။ဒါဥပမာပြောတာပေါ့။အဲ့ဒီလိုမျိုးတမင်ကကိုကဖန်တီးပြီးရောမှဖြစ်ပေါ်လာတဲ့ရုပ်ကိုကြည့်မယ်ဆိုရင်ဒီကိုလိုကိုကြိုင်မလိုက်တဲ့အတ္တမဟုတ်တဲ့အနတ္တဆိုတဲ့အမြင်ဝင်ဖို့ခင်းရင်သွားလိမ့်မယ်ပေါ့နော်။အဲ့ဒီလိုမဟုတ်ပဲနဲ့ဒါတဘာဝအတိုင်းအစားတို့ပြီးချုပ်ပြောက်တဲ့အဲသဘောဆိုတာကဒီကံစိတ်ဥတုအာရဆိုတဲ့အဲဒီအကြောင်းတရားတွေပြုပြင်ပေးနေတည်တည်၍ဒီအကျိုးသဘောခန္ဓာလေးတွေဟာအစမပြတ်ဖောက်ပြန်ပြည့်စည်နေတဲ့အစမပြတ်အစားတို့ပြီးချုပ်ပြောင်းနေတယ်ဆိုတဲ့သဘောတဘာဝအတိုင်းအစားတို့ပြီးချုပ်ပြောင်းနေတဲ့သဘောအမြင်နဲ့ကြည့်တရတယ်အဲ့ဒီတော့မှသာလေဒီကံစိတ်ဥတုအာရဆိုတဲ့အကြောင်းတရားတွေပြုပြင်လာလို့ဒါလည်းဖြစ်ပေါ်လာကြတယ်အကျိုးသဘောအမြင်နဲ့ကြည့်တတ်မယ်ဆိုရင်ဒီတဘာဝယုပရမတ်သဘောလေးဟာထိုင်တော့မှပေါ်တာမဟုတ်ဘူးဝေဒနာတွေတက်တော့မှဖြစ်လာတာမဟုတ်ဘူးမျက်စိမိတ်တော့မှပေါ်လာတာလည်းမဟုတ်ဘူးဒီငြင်းငြင်းလေးနေတော့မှဖြစ်တာလည်းမဟုတ်တယ်လို့လှုပ်ရှားလိုက်တော့မှပေါ်လာတာလည်းမဟုတ်ဘူးပေါ့နော်မျက်စိမိတ်ဖွင့်ဖွင့်ထိုင်ထိုင်ထားတာဝေဒနာတွေတက်တက်မတက်တက်ပေါ့လေဒီဘာပဲလုပ်နေပါစေအဓိကအချိန်တိုင်းမှာဒီပိုးလုံးညီမပြောယူစီဖွဲ့စည်းတက်တဲ့ပေါင်းပေါ်ပေါင်းပြတက်သဘောလေးတွေဟာအချိန်တိုင်းမှာအဆက်မပြတ်ဖောက်ပြန်ပြည့်စည်နေတဲ့အချိန်တိုင်းမှာအဆက်မပြတ်အစာတို့ပြီးချုပ်ပြောင်းနေတယ်ဆိုတဲ့အမြင်လေးနဲ့တသမတ်တဲ့ဖြစ်ပြီးပြတ်နေတယ်ဆိုတဲ့အမြင်လေးနဲ့အချိန်မရွေးနေရမရွေးအမှုအရာမရွေးအချိန်တိုင်းမှာအချိန်အနည်းမရွေးပေါ့လေအချိန်တိုင်းမှာတရဆက်ဖြစ်ပြီးပြတ်နေတဲ့ဖောက်ပြန်ပြည့်စည်မှုအမှန်ကိုတည်တဲ့ဉာဏ်ဖြစ်လာလိမ့်မယ်ပေါ့နော်အဲတော့သဘောဆိုင်တဲ့အမြင်နဲ့ကြည့်တယ်ဆိုတဲ့နေရာမှာရုပ်အနေနဲ့ပြောရရင်ပထမတစ်ချက်ကပုံတံအသေးဆုံးအမှုံမွားအရင်ငွေဆိုတဲ့ပုံတံအမြင်ကိုပါစိတ်သုံးစေတဲ့သဘောအမြင်နဲ့ကြည့်တရတယ်ဒုတိယတစ်ချက်ကကြတော့ဒါအတ္တကောင်အယူပေါ့လေပိုင်ရှင်မရှိတဲ့ဒီအတ္တကောင်မရှိတဲ့အမြင်နဲ့ကြည်တက်ဖို့လိုတဲ့ငါတို့ပုဂ္ဂိုလ်တ attva ဆိုတဲ့အယူတွေကိုစွန့်နိုင်စေတဲ့အတ္တအယူကိုစွန့်နိုင်စေတဲ့အနတ္တအမြင်နဲ့ကြည်တက်ဖို့လိုတယ်။တဘောဥတော်တွေ့တာပဲအတ္တအယူမစွန့်နိုင်ဘူးဆိုရင်အဲဒါဝိပဿနာဉာဏ်ဖြစ်မှာမဟုတ်သေးဘူးပေါ့။အဲ့တော့အတ္တအယူစွန့်နိုင်ဖို့အတွက်ဆိုတာဘွေးလုံးညီမပြောယူစီဖွဲ့စီတက်တာမှန်ရင်ငါမဟုတ်တာသိကြတယ်လို့ဒီကစေဥတုအာဟာရဆိုတဲ့အကြောင်းတရားတွေပြုပြင်လိုက်လို့ဒါလည်းဖြစ်ပေါ်လာကြတဲ့အကျိုးသဘောအမြင်နဲ့ကြည့်ခြင်းအပြင်ဒီသဘောလေးမှာပိုင်ရှင်မရှိဘူးဒီသဘောလေးမှာအတ္တကောင်အတ္တဝိညာဉ်လေးပြကောင်မပါဘူးပုဂ္ဂိုလ်တ attva မဟုတ်ဘူးဆိုတဲ့အမြင်မျိုးလေးနဲ့အတ္တအယူကိုစွန့်နိုင်စေတဲ့အနတ္တသဘောဆိုင်တဲ့အမြင်နဲ့ကြည့်တတ်ဖို့လိုပါတယ်။နောက်ဆုံးတစ်ချက်ကကြတော့ဒီလိုသဘောဆိုင်တဲ့အမြင်နဲ့ကြည့်ခြင်းအပြင်ဒါ
တဘောဆိုင်တဲ့တဘောဆိုင်တဲ့အမြင်နဲ့ကြည့်ခြင်းအဖြစ်ပေါ်စေချုပ်ကိုတတိထားတဲ့အခါမှာဒီလိုဟိုကိုကတမင်တကာလုံယူပြီးဖြစ်ပေါ်လာတဲ့ရုပ်တွေကိုဟိုကြည့်တာမဟုတ်ဘဲနဲ့တဘာဝအတိုင်းကံစိတ်ဥဒ္ဓအာရဆိုတဲ့အကြောင်းတရားတွေအစမပြတ်ပြုပြင်နေတဲ့အတွက်ကြောင့်ဖြစ်ပေါ်လာရတဲ့တဘာဝအတိုင်းအစာတပိချုပ်ပြောင်းနေတဲ့သဘောအမြင်နဲ့ကြည့်တတ်ဖို့လိုပါတယ်။ဒီကံစိတ်ဥဒ္ဓအာရဆိုတဲ့အကြောင်းတရားတွေပြုပြင်ပေးနေတဲ့၍ဒီသဘောလေးတွေကိုမဖြစ်ပါနဲ့လို့ပိတ်ပင်လို့မရတယ်လို့ဖြစ်လာပြီဆိုရင်လည်းမပြတ်ပါနဲ့လို့ဒါစီလို့မရနိုင်ပါဘူး။အဲ့တော့ဒီသက်ဆိုင်ရာအကြောင်းတရားတွေပြုပြင်ပေးမှုကြောင့်ဒါဒီဟိုသဘာဝအတိုင်းအစာတပိချုပ်ပြောင်းနေတဲ့သူ့အလုပ်သူလုပ်ပြီးသူ့သဘာဝအတိုင်းသူဖြစ်ပြီးပြန်နေတဲ့အတ္တမဟုတ်တဲ့အနတ္တကိုယ့်လိုကိုယ်အကျိုင်းမလိုက်တဲ့သူ့သဘောသူစာမီရောသူ့သဘာဝအတိုင်းသူအစာတို့ချုပ်ပြောင်းနေတဲ့အတ္တမဟုတ်တဲ့အနတ္တသဘောအမြင်လေးနဲ့လေကြည့်တတ်ဖို့လိုတယ်။သဘာဝအတိုင်းဒီလိုအစာတို့ချုပ်ပြောင်းနေတဲ့သဘာဝရုပ်သဘောအစ်စ်ကိုဒါတကယ်အတ္တအယူစွန့်ပြီးတော့အနတ္တအမြင်နဲ့ကြည့်တတ်သွားပြီဆိုရင်တရားထိုင်တဲ့အချိန်ကြတော့မှဒီရုပ်သဘောလေးတွေဖြစ်ပြနေတာမဟုတ်ဘူး။အဲအစဉ်ညံရှောင်ရင်ပဲဖြစ်ဖြစ်စကားပြောရင်ပဲဖြစ်ဖြစ်အစာစားရင်ပဲဖြစ်ဖြစ်ဘယ်အချိန်ဒီမှာမဆိုဘယ်အချိန်ခါမှာမဆိုဘယ်အမှုအရာမှာမဆိုပေါ့လေ။ဒီတက်သဘောလေးတွေဟာတသမတ်တည်းနှီးချင်းမြန်ချင်းမရှိပဲတသမတ်တည်းပြောင်းလဲဖောက်ပြန်ပျက်စီးနေတယ်ဆိုတဲ့အမြင်လေးနဲ့တရဆက်တတိထားပြီးကြည့်နိုင်သွားမယ်။အဲ့တော့ပြောင်းပြန်ပြန်ပြောမယ်ဆိုရင်ကိုကဥမာရုပ်ကိုရှူရထားပါတော့နော်။ရုပ်ကိုရှူတဲ့အခါမှာကိုကဒီထိုင်နေမှရှူလို့ရတယ်ဝေဒနာတွေတက်တော့မှရှူတတ်တယ်ဒါမှဝေဒနာတွေမတက်တဲ့အချိန်မှရှူတတ်တယ်တချို့ကလမ်းချောင်းတွေမှရှူတတ်တယ်မျက်စိမိတ်တွေမှရှူတတ်တယ်တချို့ကလည်းမျက်စိဖွင့်မှရှူတတ်တယ်ဒါမျိုးတွေဖြစ်နေတယ်ဆိုရင်အဲ့ဒါသဘာဝအတိုင်းအစာတို့ပြီးချုပ်ပြောင်းနေတဲ့ရုပ်သဘောအစ်စ်ကိုကြည့်တာမဟုတ်သေးလို့ပေါ့နော်ဒီလိုသဘာဝအတိုင်းအစာတို့ပြီးချုပ်ပြောင်းနေတဲ့ရုပ်သဘောအစ်စ်ကိုဒါကြည့်တတ်သွားပြီဆိုရင်သူကတဘာဝတိုင်းအစာတို့ချုပ်ပြောင်းနေရုပ်တော်အစ်စ်ကိုဒါကြည့်တတ်သွားပြီဆိုရင်ထိုင်တော့မှပေါ်တာမဟုတ်ဝေဒနာတွေတက်တော့မှဖြစ်တာမဟုတ်ဘူးအချိန်တိုင်းနေရာတိုင်းအချိန်နေတိုင်းအမှုအရာတိုင်းမှာအမျိုးမျိုးဒီနေချင်းမြန်ချင်းမရှိဘဲနဲ့တသမတ်ထဲအစာတို့ချုပ်ပြောင်းနေတဲ့တသမတ်ထဲဖောက်ပြန်ပျက်စီးနေတယ်ဆိုတဲ့အမြင်လေးနဲ့ကြည့်တတ်လာလိမ့်မယ်အချိန်တိုင်းမှာဖြစ်ဖြစ်ပြတ်မယ်သိနိုင်လာလိမ့်မယ်ပေါ့နော်ဒါကြောင့်မို့လို့ရုပ်ကိုကြည့်တဲ့နေရာမှာဒီပုံတွေအမြင်နဲ့စိတ်တုံဒီပုံတွေအမြင်နဲ့စိတ်တုံကြည့်တဲ့သဘောဆိုင်အောင်ကြည့်တတ်ရတယ်လို့အတ္တအယူဆွတ်နိုင်တဲ့အတ္တကောင်အစွဲကိုပြုတ်စေတဲ့အနတ္တသဘောအမြင်နဲ့ကြည့်တတ်ရတယ်။ပြီးရင်လေသဘာဝအတိုင်းကိုယ်ကလှုပ်ယူပန်တီးပြီးတော့ဖြစ်လာတဲ့ရုပ်ကိုကြည့်တာမဟုတ်ဘဲနဲ့သဘာဝအတိုင်းအစားထိုးလာတဲ့သဘာဝအတိုင်းဆိုတာကဒီသူ့အလိုလိုဖြစ်လာတယ်လို့ဆိုလိုတာမဟုတ်ဘူးเนาะတက်ဆိုင်ရအကြောင်းတရားတွေပြုပြင်လိုက်လို့ဒါလည်းဖြစ်ပေါ်လာရတဲ့အကျိုးသဘောလေးတွေကိုဆိုလိုချင်တာပါကိုကတမေတကာကြီးဖြစ်အောင်လှုပ်လိုက်လို့ပေါ်လာတဲ့ရုပ်ကိုရှူတာမဟုတ်ပဲနဲ့ဒီကံစိတ်ဥဒ္ဓအာရဆိုတဲ့တက်ဆိုင်ရအကြောင်းတရားတွေပြုပြင်ပေးမှုကြောင့်သဘာဝအတိုင်းအစာတို့ချုပ်ပြောင်းနေတဲ့ရုပ်သဘောလေးကိုကြည့်ရမယ်လို့ဆိုလိုတာပါဒီနောက်တစ်ခါကျတော့ရုပ်အနေနဲ့ပြောမယ်ဆိုရင်ဒါကတော့အဓိကကဥဒုယုတ်ကိုအဓိကဘွေးလုံးညမှာပြောယူစီဖွဲ့စီတတ်တဲ့သဘောဆိုတာအကျဉ်းချင်းပြောရင်ဥဒုယုတ်ကိုအဓိကပြောတာပါနော်နောက်တစ်ခါကျတော့ကံကြောင့်ဖြစ်တဲ့အကြည်ယုတ်ပေါ့ကံကြောင့်ဖြစ်တဲ့အကြည်ယုတ်အနေနဲ့ပြောမယ်ဆိုရင်အကြည်ယုတ်ဆိုတာကအကြည်ယုတ်ဆိုတာကဒီဖောက်ပြင်ဖြစ်စီတဲ့ဒီဥဒုယုတ်မှာမှီပြီးတော့ဒါလေးကဖောက်ပြင်ဖြစ်စီတတ်တဲ့ဥဒုယုတ်လေးဖြစ်စေအကြိုက်ထားပါတော့နော်ဖောက်ပြင်ဖြစ်စီတဲ့ဥဒုယုတ်ဆိုတာကတက်ကြည်လေးပါယုတ်ဆိုတာကလေတည်မြဲနေခြင်းမရှိဘူးသူကမရှိရကနေခဏလေးရှိတဲ့အချိန်မဖြစ်ရကနေခဏလေးပေါ်တဲ့အချိန်မှာအကြည်တတ်သဘောတွေကဒီဥဒုယုတ်တတ်သဘောလေးဖြစ်စေအခိုင်မှာခဏလေးမှီပြီးဖြစ်ပါတယ်အဲ့ဒီအကြည်တတ်သဘောတွေကဘာလဲဆိုရင်ဒီအခန့်တက်6ပါးဖြစ်တဲ့မျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်ရှားအကြည့်ကိုယ်အကြည့်မနှောအကြည့်ဆိုတဲ့အကြည့်တတ်သဘောလေးတွေကဒီဖောက်ပြင်ဖြစ်စီတဲ့တက်ကြည့်လေးပါဥဒုယုတ်ပေါ်စေးခဏမှာအခိုက်အတန့်လေးမှီပြီးတော့ဖြစ်ပါတယ်ဒီမျက်စိကြည့်နှာကြည့်နှာခေါင်းကြည့်ရှားကြည့်ကိုယ်ကြည့်မနှောကြည့်ဆိုတဲ့အကြည့်တတ်သဘောလေးတွေကကြာတော့သူ့ရဲ့တဘာဝလက္ခဏာကကြာတော့ဒါပွေးလို့ညီမပြောယူစီဖွဲ့စီတက်တဲ့သဘောမဟုတ်ဘူးပေါ့နော်။သူကကြာတော့သူနဲ့တက်ဆိုင်ရာအာယုံနဲ့တွေ့ဆုံနိုင်တယ်။ဥပမာမျက်စိအကြည့်ဆိုရင်အစဉ်အာယုံနဲ့တွေ့ဆုံနိုင်တယ်။မျက်စိအကြည့်မှာမှီပြီးတော့မြင်စေပေါ်နိုင်တယ်။ဒါသူ့ရဲ့ကိုယ်ပိုင်တဘာဝလက္ခဏာ။နားကြည့်ဆိုရင်လေသူနဲ့တက်ဆိုင်ရာအတန်အာယုံနဲ့တွေ့ဆုံနိုင်တယ်။အဲဒီနားကြည့်မှာမှီပြီးတော့ကြာစိတ်ဖြစ်နိုင်တယ်။ဒါသူ့ရဲ့ကိုယ်ပိုင်တဘာဝလက္ခဏာ။နှာခေါင်းကြည့်ဆိုရင်လေအနက်သူနဲ့တက်ဆိုင်ရာအနက်အာယုံနဲ့တွေ့ဆုံနိုင်တယ်။နှာခေါင်းကြည့်မှာမှီပြီးတော့နံစိတ်ပေါ်နိုင်တယ်။ဒါသူ့ရဲ့ကိုယ်ပိုင်တဘာဝလက္ခဏာပေါ့။ကြာကြည့်ဆိုရင်အရာသာနဲ့တွေ့ဆုံပြီးရှားကြည့်မှာမှီ
ဒီနေ့ကျွန်တော်တို့ရဲ့ကိုယ်ပိုင်းသဘာဝလက္ခဏာကိုကြည့်ဆိုရင်ထိစိတ်မိပြီးဖြစ်တယ်ပေါ့။မနောကြည့်ဆိုရင်တွေ့သိစရာအာယုန်နဲ့တွေ့ဆုံပြီးတော့မနောကြည့်မှမိပြီးတွေ့သိစိတ်ဖြစ်တယ်ပေါ့လေ။ဒါလေးတွေကသူတို့ရဲ့ကိုယ်ပိုင်းသဘာဝလက္ခဏာပေါ့။ကိုယ်ပိုင်းသဘာဝလက္ခဏာလို့ဘာကြောင့်ပြောရလဲဆိုမျက်စိအကြည့်က အတန်အာယုန်နဲ့မတွေ့ဆုံနိုင်ဘူးအနှံ့အာယုန်နဲ့မတွေ့ဆုံနိုင်ဘူးသူကအစင်းအာယုန်နဲ့ဒါနဲ့တွေ့ဆုံပြီးတော့မျက်စိအကြည့်မှမိပြီးမြင်စိတ်ဒါနဲ့ပေါ်နိုင်တယ်အဲဒါကြောင့်ကိုယ်ပိုင်းသဘာဝလက္ခဏာလို့ပြောတာပါအဲ့တော့ဒီအကြည့်တဲ့သဘောလေးတွေက ဘာကြောင့်ဖြစ်လာရတာလဲဆိုရင်အတေကပြုလုပ်ခဲ့တဲ့တမှုရအကြောင်းကံပေါ့လေအတေကပြုလုပ်ခဲ့တမှုရအကြောင်းကံအတေပံပုံမူကြောင့်ဖြစ်ပေါ်လာရတဲ့အကျိုးသဘောလေးအဲဒါကြောင့်ကံကြောင့်ဖြစ်တဲ့အကြည့်ရုပ်လို့ပြောတာပါအဲဒီကံကြောင့်ဖြစ်တဲ့ဒီအကြည့်တဲ့သဘောလေးတွေကဘယ်မှာမှီပြီးပေါ်ရလဲဆိုရင်ခုနပြောတဲ့တက်ကြည်လေးပါဖောက်ပြန်ဖြစ်စေတတ်တဲ့တက်ကြည်လေးပါဒါပေါ်လေးပေါ်စေအခ
ဒီတက်ကြီးလေးပါတဘောကလေမျက်စိတမိမှာခရီး9000ကျော်6000တော့ဖောက်ပြန်ပြည့်စည်နေတယ်ပေါ့လေအဲသူ့ရဲ့တက်တန်းကအာဒီမျက်စိတမိကာလာရဲ့ခရီး9000ကျော်6000ပုံတဘုံလောက်ကလေးပဲကြာတယ်ဒါမင်းအဲ့ဒီဓာတ်တဘောလေးခဏလေးဖြစ်စေအခိုင်မှာဒီအကြည့်ဓာတ်တဘောလေးကခဏလေးမှီပြီးပေါ်လာတာပါအခိုက်အတန့်လေးမှီပြီးဖြစ်ရတာပေါ့နော်အဲ့လိုမျိုးလေးကြည့်တရတယ်ဒီအကြည့်တက်သဘောလေးကိုကြည့်တဲ့အခါမှာလေဒီအကြည့်တက်သဘောလေးပုံမှာအာဒီအမျိုးမျိုးပုံတံတန်တွေစိတ်သုံးတဲ့သဘောအမြင်နဲ့ကြည့်တရတယ်ငါမျက်လုံးကနှာခေါင်းငါရှာငါကိုငါစိတ်ဆိုတဲ့အဲဒီငါနာဆိုတဲ့ဒီအယူတွေကိုလေစွန့်နိုင်စေရတယ်ခုနကအာဇာလေးဒီတက်ကြီးလေးပါကိုပြောရှင်းပြခဲ့တုန်းကလိုမျိုးပါနော်အာပုံတံတန်မျက်လုံးကြီးနားကြီးမြင်နေရတဲ့မျက်လုံးကြီးအာမြင်နေရတဲ့နှာရွက်ကြီးနှာခေါင်းကြီးဗစက်ကြီးဒီလိုမျိုးပုံတံတန်ကြီးဆိုတဲ့အယူတွေကိုစွန့်နိုင်စေတဲ့အဲသဘောစိုက်တဲ့အမြင်နဲ့ကြည့်တတ်ရတယ်အကြည့်တက်ဆိုတာကအခုမြင်နေရတဲ့မျက်လုံးကြီးမဟုတ်ဘူးပေါ့အတွင်းထဲမှာအစင်းအာယုံနဲ့တွေ့ဆုံနိုင်တဲ့အကြည့်တက်သဘောလေးကိုပြောတာအဲ့ဒီအကြည့်တက်သဘောလေးရဲ့တက်တန်ကလည်းမျက်စိတမိကာလာရဲ့ဂရီ9000ကျော်6000ပုံတပုံလောက်ကလေးပဲကြာတာပါနောက်တစ်ခုကကြာအဲ့ဒီအကြည့်တက်သဘောလေးမှာပိုင်ရှင်မရှိဘူးအဲ့ဒီအကြည့်တက်သဘောလေးမှာငါဒီသူတွေပုံကိုယ်ရဲ့တ attva တွေမပါဝင်ဘူးအတ္တကောင်မဟုတ်ဘူးပေါ့နော်အာဒီအတိတ်ကပြုလုပ်ခဲ့တဲ့သမုဒယအကြောင်းကံအစ်စ်ပန့်ပိုးပေးလိုက်တဲ့အတွက်ကြောင့်ဒါအခုမှမရှိရကနေအစ်စ်ရှိလာပြီးချုပ်သွားတယ်အခုမှမဖြစ်ရကနေအစ်စ်ဖြစ်လာပြီးပြတ်သွားတယ်အကျိုးသဘောလေးတသက်ပါပဲအဲ့တော့ဒီအကြည့်တဲ့သဘောလေးကိုကြည့်တဲ့အခါမှာအာဒါအကြည့်တဲ့သဘောလေးကိုကြည့်တဲ့အခါမှာပုံတဲ့အမြင်စိတ်သုံးစီရတယ်အပြင်အဲဒီငါရဲ့အကြည့်ဆိုရင်ငါရဲ့အဲမျက်လုံးနာနာရှာကိုဟိုစိတ်ဆိုတဲ့အယူတွေကိုအတ္တကောင်အယူကိုစွန့်နိုင်စီတဲ့အနတ္တဘောအမြင်နဲ့ကြည်တက်ရမယ်ပေါ့နော်ပြီးရင်ဒီအကြည့်တက်သဘောလေးဟာအတိတ်ကပြုလုပ်ခဲ့တဲ့သမုဒယအကြောင်းကံအစ်စ်ပံပိုးပေးနေဒီတရွေအစာတူပြီးချုပ်ပြောင်းနေတဲ့အကျိုးသဘောလေးတသက်ပါပဲတဘာဝအတိုင်းအတိတ်ကံအစ်ပံပိုးပေးနေဒီတရွေဒီအကြည့်တက်သဘောလေးကိုမဖြစ်ပါနဲ့လို့ပိတ်ပင်လို့မရတဲ့လို့ဖြစ်လာပြီဆိုရင်လည်းမပြတ်ပါနဲ့လို့ဒါစီလို့မရနိုင်တဲ့အဲတဘာဝအတိုင်းအစာတူပြီးချုပ်ပြောင်းနေတဲ့တက်သဘောလေးအနေနဲ့လည်းကြည်ကြည်အားဖြင့်ဒီပုံမှာအတ္တအယူငါအယူကိုစွန့်နိုင်စေတဲ့အနတ္တအမြင်ဝင်နိုင်ဖို့လိုအပ်ပါတယ်အဲ့တော့ဒီဒါကတော့ဆရာလေးကရုပ်အနေနဲ့အရင်ဦးဆုံးပြောပြတာပါเนาะရုပ်ပေါ်မှာပုဒ္ဒတန်တွေစိတ်သုံးတဲ့အဲသဘောဆိုင်တဲ့အမြင်နဲ့ကြည်တရားတယ်လို့အတ္တအာအတ္တဝိညာဉ်လေးပြကောင်အယူအတ္တကောင်အယူငါအယူကိုစွန့်နိုင်စီတဲ့အနတ္တအမြင်နဲ့လေအဲအကြောင်းအနေသိသိတဲ့အကျိုးအမြင်နဲ့လေကြည်တဖို့လိုပါတယ်အဲ့ဒါမှဒါလေးတကယ်ရုပ်အစစ်ကိုဟိုတွေ့ရလို့ပြောရမယ်ပေါ့နော်နောက်တစ်ခုကကြတော့စိတ်ပေါ့စိတ်ဆိုတာအာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့ဓာတ်သဘောလေးပါပုံမှန်အဖြစ်ဆိုရင်ဇာလေးတို့ကအရင်တော့ဆိုရင်စိတ်လို့ပြောလိုက်တယ်ဆိုရင်တိတက်တဲ့သဘောလေးကိုပြောတယ်လို့မထင်ဘူးပေါ့လေငကုံးတော့ကအာငါစိတ်မကောင်းဘူးငါစိတ်ထဲမှာအာဝမ်းနည်းနေတယ်ဒါမှမဟုတ်ငါစိတ်ထဲမှာပျော်ရွှင်နေတယ်အဲငါဘာဟိုတည်တဲ့စိတ်တွေဖြစ်နေတယ်ဒီသဘောမျိုးပေါ့လေဘာစိတ်ညာစိတ်တွေအနေနဲ့ပဲငါစိတ်သူစိတ်တွေအနေနဲ့ပဲယူခဲ့ကြတာပေါ့နော်တကယ်တမ်းတကယ်ဖြစ်ပြီးပြတ်နေတဲ့သဘာဝစိတ်အစစ်ကိုတွေးဖို့အတွက်ဆိုရင်အရင်ဦးဆုံးအာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့ဓာတ်သဘောအမြင်နဲ့အရင်တွေ့အောင်ကြည့်တတ်ဖို့လိုပါတယ်။စိတ်ဆိုတာအာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့ဓာတ်သဘောလေးပါ။ဥပမာမြင်နေဆိုတာအစင်းအာယုံကိုတိတက်တဲ့သဘော၊ကြားနေဆိုတာအသံအာယုံကိုတိတက်တဲ့သဘော၊နားနေဆိုတာအနံ့အာယုံကိုတိတက်တဲ့သဘော၊စားတယ်ဆိုတာအရသာအာယုံတိတက်တဲ့သဘော၊ထိတယ်ဆိုတာထိတွေ့စရာအာယုံတိတက်တဲ့သဘော၊တွေးရတိတယ်ဆိုတာလေတွေးစရာတိစရာအာယုံ
တော့တိတက်တဲ့သဘောလေးပါနောက်ဆုံးဒီမနောကြည်မမကြီးဖြစ်တဲ့လောဘဒေါသမောဟတွေကိုနိုင်ကလည်းလောဘဒေါသမောဟဖြစ်စရာအာယုံကိုတိတက်တဲ့သဘောလေးတွေဖြစ်တာပါအဲ့တော့အာယုံကိုမတိတဲ့စိတ်ဆိုတာမရှိစိတ်မှန်ရင်အာယုံကိုတိကြတာကြီးပဲပေါ့နော်နောက်ဆုံးအိပ်ပျော်နေတဲ့အချိန်ဖြစ်တဲ့ဘဝင်စိတ်တောင်မှကံကမ္မနမိတ်ဂတိနမိတ်ဆိုရင်အာယုန်တွေတဲကတခုကိုတိတက်တာပဲအာယုန်ကိုမတိတဲ့စိတ်ဆိုတာလုံးဝမရှိဘူးပေါ့ပြီးရင်ကိုမတိတက်တာလည်းမဟုတ်ဘူးသူများတွေလည်းတတော်အနန္တလည်းကိုလိုပဲတိနေကြတာပါပဲဒါပေမဲ့ငါတွေသူတွေပုံကိုယ်တွေတတ္တဝါတွေကတိနေကြတာတော့မဟုတ်ဘူးအာယုန်ကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့တတ်သဘောလေးဖြစ်နေတာပါအာယုန်ကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောမှန်ရင်ဒါစိတ်ပရမတ်နံပရမတ်သဘောလေးပေါ့နော်ငါတွေသူတွေပုံကိုယ်တွေတတ္တဝါတွေမဟုတ်တဲ့အနတ္တသဘောလေးပါအဲ့တော့စိတ်ကိုကြည့်တဲ့အခါမှာလည်းအာယုန်ကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့တွေ့အောင်အရင်တတိထားတရားတယ်ဒီလိုသဘောလေးကိုတွေ့ပြီဆိုတဲ့အခါမှာခုနရုပ်မှာဥပမာပေးပြီးရှင်းပြခဲ့တဲ့လိုမျိုးပဲတချို့ယောဂီတွေကတိမှုသဘောလေးကိုတော့တိနေတာကိုတော့တွေ့တယ်တိတက်တဲ့သဘောလေးကိုတော့တတိထားမိတယ်ဒါပေမဲ့ငါအတိဆိုတဲ့အယူကိုမစွန့်နိုင်ဘူးဆိုရင်ဘာအဆွဲမှပြုတ်မှာမဟုတ်ဘူးပေါ့နော်။အတိတက်တဲ့သဘောအမြင်နဲ့ကြည့်တဲ့အခါမှာမြင်တာတွေကြားတာတွေနားတာတွေစားတာတွေထိတာတွေကတက်တက်တိတက်တဲ့သဘောလေးကတက်တက်လို့လည်းမယူရဘူး။မြင်နေကြတဲ့နားနဲ့စားတဲ့ထိငါရဲ့မြင်ကြနေစားထိစိတ်ဆိုတဲ့ထိသိစိတ်ဆိုတဲ့အယူတွေကိုစွန့်နိုင်စေတဲ့သဘောဆိုင်တဲ့အမြင်နဲ့ကြည့်တတ်ဖို့လိုတယ်ပေါ့နော်။ငါမြင်နေတဲ့ငါကြားနေတဲ့ငါတွေးနေတဲ့ငါသိနေတဲ့ဆိုတဲ့အယူတွေကိုစွန့်နိုင်စေတဲ့သဘောအမြင်နဲ့ကြည့်တတ်ရတယ်။တကယ်တမ်းကျတော့မြင်စိတ်ကတက်တက်တိတက်တဲ့သဘောကတက်တက်မဟုတ်ဘူး။ကြားစိတ်ကတက်တက်တိတက်တဲ့သဘောကတက်တက်မဟုတ်ဘူး။မြင်စိတ်ကိုနိုင်ကအစဉ်အာရုံကိုတိတက်တဲ့သဘော။ကြားစိတ်ကိုနိုင်ကအတန်အာရုံကိုတိတက်တဲ့သဘော။တွေးစိတ်ကိုနိုင်ကတွေးစရာအာရုံကိုတိတက်တဲ့သဘော။တချို့ကကြတော့တွေးစိတ်ကတက်တက်တိတက်တဲ့သဘောကတက်တက်လို့ယူတယ်။အဲတွေးစိတ်ကိုမကြည့်ဘူးတိတက်တဲ့သဘောလေးကိုကြည့်တယ်ကြည့်ရမယ်လို့ထင်တယ်။တကယ်တမ်းကျတော့မဟုတ်ဘူး။တွေးစိတ်ကိုနိုင်ကတွေးတဲ့စိတ်တွေးနေတဲ့စိတ်ကိုနိုင်ကတွေးစရာအာရုံကိုတိတက်တဲ့သဘောလေးဖြစ်နေတာပါ။လောဘဒေါသမောဟတွေဖြစ်တဲ့ဆိုရင်လည်းဒီလောဘဒေါသမောဟစိတ်တွေကိုမကြည့်ဘဲနဲ့တိတက်တဲ့သဘောလေးကိုပဲကြည့်မြဲဆိုပြီးတော့အာယုံပြောင်းရတာမျိုးမဟုတ်ဘူးဒီလောဘဒေါသမောဟဖြစ်နေတဲ့လောဘဒေါသမောဟစိတ်တွေကိုနိုင်ကလောဘဒေါသမောဟဖြစ်စရာအာယုံကိုတိတက်တဲ့သဘောလေးဖြစ်နေတာပါအဲ့ဒီအမြင်နဲ့ကြည့်တတ်ရတယ်ခုနပြောလို့မြင်ချနေစားတိတိစိတ်ဆိုတာတက်ဆိုင်ရအာယုံကိုတိတက်တဲ့တတ်သဘောလေးတွေဆိုတဲ့အမြင်မျိုးလေးနဲ့ကြည့်တတ်ရတယ်ပေါ့နော်အဲ့လိုကြည့်တဲ့နေရာမှာအာယုံတိတက်တဲ့သဘောစတဲ့အမြင်နဲ့ကြည့်တဲ့နေရာမှာခုနပြောတဲ့ပထမတစ်ချက်ကတော့အမင်းမျိုးမြင်ငါမှဖြစ်တဲ့ဒီအမြင်ချနေစားထိသည့်စိတ်တွေဆိုရအယူစွန့်နိုင်စေတဲ့သဘောအမြင်နဲ့ကြည့်တရတယ်လို့ဒီတက်သဘောလေးဟာသူ့အလိုလိုဖြစ်နေတာလည်းမဟုတ်ဘူးဖန်ဆင်းရှာဖန်ဆင်းလိုက်တာလည်းမဟုတ်ဘူးအတိတ်ကပြုလုပ်ခဲ့တဲ့သမှုရအကြောင်းကံအဝိဇ္ဇာသင်္ခါရလို့ပြောလဲရတယ်အဝိဇ္ဇာတဏ္ဍကံလို့ပြောလဲရတယ်ပေါ့နော်အတိတ်ကပြုလုပ်ခဲ့တဲ့သမှုရအကြောင်းကံအတိတ်ပံ့ပိုးမှုကြောင့်ဒါလည်းဖြစ်ပေါ်လာရတဲ့အကျိုးသဘောလေးအဓိကပြုလုပ်ခဲ့တဲ့သမှုရအကြောင်းခံအသက်ပတ်ပုံမှုရဲ့ပြစ္ဆုတ်ပံအာယုံနဲ့ဓာရတွေးဆောင်တဲ့အကြောင်းအသက်ပြုပြင်မှုရဲ့ကြောင့်ဖြစ်ပေါ်လာရတဲ့အကျိုးသဘောလေးပါအဲ့တော့ဒီစိတ်လေးအာယုံကိုတိတက်တဲ့သဘောလေးကဖန်ဆင်းရှာဖန်ဆင်းလိုက်တာမဟုတ်တယ်လို့သူ့လိုလိုဖြစ်လာလည်းမဟုတ်ပဲအတေကပြုလုပ်ခဲ့တဲ့သမှုရအကြောင်းကံအတေပံ့ပိုးမှုရဲ့ပြစ္ဆုတ်ပံအနည်းနဲ့ပြောမယ်ဆိုရင်အာယုံနဲ့ဓာရတွေးဆောင်တဲ့အကြောင်းအတေပြုပြင်မှုရဲ့အကြောင်းသာလေးဖြစ်ပေါ်လာရတဲ့အာယုံကိုတိတက်တဲ့ဓာတ်သဘောလေးတွေပါအဲ့ဒီအမြင်မျိုးလေးနဲ့ကြည့်တတ်ရတယ်ပေါ့လေအဲ့တော့အကြောင်းတရားတွေပြုပြင်လိုက်လို့ဒါလေးအကြောင်းအတေပံ့ပိုးလိုက်လို့ဒါလေးဖြစ်ပေါ်လာရတဲ့အကျိုးသဘောအမြင်နဲ့ကြည့်ခြင်းအပြင်ဒီအာယုံကိုတိတက်တဲ့ဓာတ်သဘောလေးမှာဓာရီသူတွေပုံကိုယ်တွေတတ်သွားပြီးမရှိဘူးအတ္တကောင်မပါဘူးအတ္တဝိညာဉ်လိပ်ပြကလုံးဝမရှိဘူးဆိုတဲ့အမြင်မျိုးနဲ့အတ္တအယူဆွတ်နိုင်စေတဲ့အနတ္တအမြင်နဲ့ကြည့်တတ်ရတယ်။ဇာတိကတော့လွယ်လွယ်ပြောမယ်ဆိုရင်တိတက်တာမရင်ကမဟုတ်ဘူးဆိုတဲ့အမြင်နဲ့ကြည့်တတ်ရမယ်လို့ဟောလို့ရှိတယ်ပေါ့နော်။ချက်ပြီးပြောမယ်ဆိုရင်တော့အဓိကကတိတက်တဲ့သဘောလေးကိုတွေ့ယုံနဲ့အတ္တဆိုရင်မပြုတ်သေးဘူး။ဘာကြောင့်လဲဆိုရင်ငါရဲ့တိတက်တဲ့သဘောဆိုပြီးတော့ကိလေသာကပြန်ပြီးယူထားတတ်တယ်ပေါ့နော်။တကယ်တော့ကြာတော့အဓိကပြုလုပ်ခဲ့တဲ့သမှုရအကြောင်းကံအတ္တပံ့ပိုးမှုရဲ့အာယုန်နဲ့ဓာရတွေ့ဆုံတဲ့အကြောင်းအတ္တပြုပြင်မှုရဲ့ကြောင့်သဘာဝအတိုင်းအစားထိုးပြီးချုပ်ပြောင်းလာတဲ့ဓာတ်သဘောအာယုန်ကိုတိတက်တဲ့ဓာတ်သဘောလေးမှာအာရီသူတွေပုဂ္ဂိုလ်တ attva တွေမပါဘူး။ပိုင်ရှင်မရှိဘူးဆိုတဲ့အမြင်မျိုးလေးနဲ့အတ္တအယူစွန့်နိုင်စေတဲ့အနတ္တသဘောအနေနဲ့ကြည့်တတ်မှသာလေတကယ်
วิปัสสนาเนี่ยแหละจังพอกูตะเกยောက်ลาบาเลยมั้ยပြီးတော့ဒီတိတက်တဲ့သဘောကိုကြည့်တဲ့နေရာမှာနောက်ဆုံးအချက်ကခုနရုပ်ကိုဥပမာပေးပြီးတော့ပြောခဲ့တယ်လို့ပဲကိုကတမင်တကာဖန်ဆင်းပြီးတော့ကိုကတမင်တကာလှုပ်ယူပြီးတော့ဖြစ်လာတဲ့စိတ်တွေကိုကြည့်ရမှာမဟုတ်ဘူးပေါ့ဥမာတမင်တကာနားထောင်ပြီးပေါ်လာတဲ့ကြားစိတ်တမင်တကာမြင်အောင်ကြည့်ပြီးဖြစ်လာတဲ့အဲ့လိုမဟုတ်ပဲနဲ့တဘာဝအတိုင်းအတိတ်ကပြုလုပ်ခဲ့တဲ့သမှုရအကြောင်းကံအသက်ပတ်ပုံမှုရဲ့ပြည့်စုံပဲအာယုဓာရတွေ့ဆုံတဲ့အကြောင်းတပြုပြင်မှုရဲ့ကြောင့်တဘာဝအတိုင်းအစာထုတ်ပြီးချုပ်ပြောင်းနေတဲ့သဘောလေးအနေနဲ့ကြည့်တတ်မယ်ဆိုရင်ဒီအာယုကိုတိတက်တဲ့သဘောလေးဟာအကြောင်းအသက်တွေပန့်ပိုးပေးနေတဲ့၍ဒီအကျိုးသဘောလေးကိုမဖြစ်ပါနဲ့လို့ပြင်ပင်လို့မရတယ်လို့ချက်လာပြီဆိုရင်လည်းမပြတ်ပါနဲ့လို့ဒါစီလို့မရတယ်ဒီသူအကြောင်းဒီအကြောင်းတရားတွေပတ်ပိုးပေးနေတဲ့တွေသူတော်သူစာမိသူတော်ဘာဝအတိုင်းသူအစာတို့ချုပ်ပြောင်းနေတဲ့အကျိုးသဘောလေးတွေအမြင်နဲ့ကြည့်တရတယ်အဲ့တော့မှသာကိုယ်လိုကိုယ်ချိုင်မလိုက်တယ်လို့အတ္တသဘောဆောင်နေခြင်းလုံးဝမရှိတဲ့အနတ္တအမြင်ဝင်လာမယ်အတ္တအယုတကယ်စွန့်နိုင်တဲ့အနတ္တအမြင်ဖြစ်လာပါမယ်တကယ်အာယုတိတက်တဲ့သဘောလေးကိုတကယ်တဘာဝတိုင်းအစာတို့ချုပ်ပြောင်းနေတဲ့သဘောအမြင်နဲ့အတ္တအယုစွန့်နိုင်တဲ့အနတ္တအနေနဲ့ကြည့်တတ်သွားပြီဆိုရင်မျက်စိပြေးပြေးတရားထိုင်မှမဟုတ်ဘူး။မျက်စိဖွင့်ပြီးတော့လမ်းရှောင်နေတာပဲဖြစ်ဖြစ်စကားပြောနေတဲ့အချိန်ပဲဖြစ်ဖြစ်ဘယ်အချိန်ဤဘယ်အမှုအရာဘယ်အချိန်ခါမှမဆိုဘောနော်။အာယုံကိုတိတက်တက်တဘာဝလက္ခဏာရှိတဲ့ဓာတ်သဘောလေးဟာတစ်ချိန်တစ်ခဏတစ်ချိန်တစ်စိတ်အနေနဲ့မျက်စိတွင်မှာကတိတသိမ်းနှုန်းတသမတ်တဲ့နှီးခြင်းမြန်ခြင်းညာခြင်းနှီးခြင်းမရှိဘဲနဲ့တသမတ်တဲ့အစာတို့ပြီးချုပ်ပြောင်းနေတယ်ဆိုတဲ့အမြင်လေးနဲ့ကြည့်တတ်သွားလိမ့်မယ်။အဲ့လိုတဘာဝတဲ့အစာတို့ပြီးချုပ်ပြောင်းနေတဲ့သဘောလေးတွေကိုအာယုံတိတက်တက်ဓာတ်သဘောလေးတွေကိုထထတ်သွားပြီဆိုရင်အချိန်အနည်းအချိန်အခါမရွေးပါလေဒီမျက်စိမိပြီးတရားထိုင်မှမဟုတ်ဘူးသွားရင်လာရင်ပြောရင်းဆိုရင်နဲ့လေအလိုလိုရင်းနဲ့လေဖြစ်သည်များစိတ်တိုင်းကိုပေါ်တော့များသဘောတိုင်းကိုဒီတည်ဆက်တတိပြောင်းထားပြီးတော့မရှိမပြတ်မှန်အလိုက်တင်လေးတည်လာနိုင်မှာပါတို့ကကြတော့ဒီစေတသိက်သဘောတွေပေါ့เนาะစေတသိက်သဘောဆိုတာကဗာဒီလဲဆိုရင်အာယံကိုခံစားတတ်မှတ်တတ်ပြုပြင်စိစောတတ်တဲ့သဘောတွေပါခန္ဓာအနည်းနဲ့ပြောရင်အာယံကိုသိတတ်တာကဝိညာဉ်နဲ့ခန္ဓာပေါ့အာယံကိုခံစားတတ်တာကဝေဒနဲ့ခန္ဓာမှတ်တတ်တာကသိညက်ခန္ဓာပြုပြင်စိစောတတ်တာကသင်္ခါရခန္ဓာဖောက်ပြန်ပျက်စီးတတ်တာကရူပခန္ဓာပေါ့เนาะစေတသိက်အနေနဲ့ပြောမယ်ဆိုရင်ဒီအာယုတိတက်တဲ့သဘောလေးရဲ့နောက်ွယ်မှာအာယုကိုခံစားတတ်မှတ်တဲ့ပြုပြင်စိစောတတ်တဲ့စေတသိက်သဘောတွေကအမြဲတမ်းပေါင်းပေါ်ပေါင်းပြတ်နေပါတယ်။တိမှုသဘောတွေရဲ့နောက်ွယ်မှာအမြဲတမ်းရှင်ပြီးတော့ပေါင်းပေါ်ပေါင်းပြတ်နေတယ်အမြဲတမ်းဒီတွဲပြီးတော့ဖြစ်နေတယ်ပေါ့နော်။အာယုကိုခံစားတတ်တယ်ဆိုတာကကောင်းဆိုးခံစားမှမဟုတ်ဘူးအလေလက်အသင့်အစ်ခံစားလေခံစားတတ်တဲ့သဘောဖြစ်တာပဲ။ဝိရဏခဏအနည်းနဲ့ပြောမယ်ဆိုရင်ခုနစိတ်ကိုဥပမာပေးခဲ့တယ်လို့ပဲ။ဒီခံစားတတ်တဲ့သဘောလက္ခဏာရှိတယ်။ဒီသဘောစားတဲ့အမြင်နဲ့ကြည့်တရတယ်ဥမာရင်စိတ်ပေါ့။ရင်စိတ်ဆိုတာမျက်စိကြည့်နေအစင်းနဲ့တွေ့ဆုံလို့မျက်စိကြည့်မှဖြစ်ပြီးတော့မြင်စိတ်ပေါ်လာတယ်ဆိုရင်ဒီမြင်တဲ့စိတ်လေးတစ်စိတ်ဟာဒါနှစ်ခန္ဓာလေးပါပေါင်းပေါ်ပေါင်းပြန်နေတာဒီမျက်စိကြည့်မှဖြစ်ပြီးဖြစ်တဲ့အတွက်ကြောင့်ခန္ဓာ၅ပါးလို့ပြောရတယ်ပေါ့နော်မျက်စိကြည့်မှဖြစ်ပြီးဖြစ်နေတဲ့မြင်စိတ်လေးဟာအာယုံကိုအစင်းမြင်သူနဲ့မျက်စိကြည့်နေတွေ့ဆုံတဲ့အစင်းအာယုံကိုခံစားတတ်မှတ်တတ်ပြုပြင်စေစောတတ်တည်တတ်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောခန္ဓာလေးပါဒီနေရာမှာမျက်စိကြည့်နေအစင်းနဲ့တွေ့ဆုံလို့အစင်းအာယုံကိုတည်တတ်တဲ့မြင်စိတ်လေးဖြစ်လာတဲ့ဆိုတဲ့နေရာမှာဒီအစင်းအာယုံတည်တတ်တဲ့ဒီမြင်စိတ်လေးဆိုတဲ့နေရာမှာခွဲပြီးတော့အသေးစိတ်ပြောမယ်ဆိုရင်ဒီတည်တဲ့တည်မှုအနေနဲ့ပြောမယ်ဆိုရင်လည်းသူကဘယ်သူဘယ်ဘာလို့တည်တာမဟုတ်သေးဘူးမျက်စိအကြည့်နဲ့တွေ့ဆုံတဲ့အစင်းအာယုံလေးကိုဒီအာယုံအတိုင်းလေးပဲသူကတည်တတ်တာပါခံစားမှုသဘောအနေနဲ့ပြောမယ်ဆိုရင်လည်းကောင်းဆိုးခံစားတာမဟုတ်ဘူးမျက်စိအကြည့်နဲ့တွေ့ဆုံတဲ့ဒီအစင်းအာယုံကိုဒီအစင်းအာယုံအတိုင်းလေးပဲအကောင်းဆိုးမဟုတ်ပဲအလေလက်အသင့်အတင့်ပဲဒီအာယုံကိုဒီအာယုံအတိုင်းလေးပဲခံစားတတ်တဲ့သဘောလေးပေါ်တာပါမှတ်သားမှုအနေနဲ့ပြောမယ်ဆိုရင်လည်းသူကဒီမျက်စိကြည့်မှမြင်ဖြစ်တဲ့မြင်စေဟာဒီဘယ်သူပဲပါအနေနဲ့မှတ်သားတာမဟုတ်ဘူးမျက်စိကြည့်နဲ့တွေ့ဆုံတဲ့ဒီအစင်းအာယုံကိုဒီအစင်းအာယုံအတိုင်းလေးပဲမှတ်သားတတ်တဲ့သဘောလေးပေါ်
ပေါ်တာပါပြပြင်းစစ်စောမူအနေနဲ့ပြောမယ်ဆိုရင်လည်းအဲဒါအပြင်းစစ်ကြီးနဲ့တွေ့ဆုံတဲ့အစင်းအာယံကိုဒီအစင်းအာယံအတိုင်းလေးပဲအဲတီးဖို့ခန်းစားဖို့ဟိုမှတ်သားဖို့အတွက်ပြပြင်းစစ်စောရောတသက်ပြပြင်းစစ်စောနေတာပါဖောက်ပြန်ဖြစ်စီတဲ့အခြေုံမှာမိပြီးတော့အာဒီဖြစ်ပေါ်လာတဲ့အတွက်ကြောင့်ဖောက်ပြန်ခန်းစားမှတ်သားပြပြင်းတည်တတ်တဲ့ပေါင်းပေါ်ပေါင်းပြက်ဘောခန္ဓာလို့ပြောတာအဲ့တော့ဒီမြင်စိတ်ဆိုတာကမျက်စိကြည့်မှမှီပြီးဖြစ်ပေါ်လာတဲ့ခန္ဓာ၅ပါးသဘောပေါ့မျက်စိကြည့်ရရုပ်ခန္ဓာဆိုတော့အာဒီနာမ်ခန္ဓာ၄ပါးနဲ့ရုပ်ခန္ဓာတစ်ပါးပေါင်းလိုက်တော့ခန္ဓာ၅ပါးပေါင်းပုံပေါင်းပြတ်တယ်လို့ပြောရတာပေါ့နော်အဲ့တော့ဒီနေရာမှာတိထားမှာကစေတသိက်သဘောအနေနဲ့ပြောမယ်ဆိုရင်တချို့ယောဂီတွေကစေတသိက်ကိုမကောင်းတာအနေနဲ့ပဲယူကြတယ်ပေါ့နော်ကိလေသာအနေနဲ့ပဲယူကြတယ်ကိလေသာအနေနဲ့ပဲယူပြီးတော့ဒီစေတသိက်တွေကိုဖယ်ရမယ်ဒီစေတသိက်တွေကိုပယ်ရမယ်လို့ထင်ကြတယ်ဒီကနေ့ကျတော့မဟုတ်ဘူးစေတသိက်သဘောအစစ်ကအာဒီဥပမာတတိပညာဆိုလဲစေတသိက်သဘောတွေပါဝင်တာပဲကိလေသာဆိုလဲစေတသိက်သဘောတွေပါဝင်တာပဲတကယ်ဖြစ်ဖြစ်ပြနေတဲ့စေတသိက်သဘောအစစ်ကကြတော့အာယုံကိုခံစားတက်မှတ်တာတက်ပြုပြင်စိစောတက်တဲ့ဘာဝလက္ခဏာရှိတဲ့ဓာတ်တော်လေးကတကယ့်စိတ်တိတ်အစစ်ပါ။အာဒီစိတ်မှာအမြဲတမ်းရှင်ပြီးဖြစ်နေတယ်။အစိတ်မှာအမြဲတမ်းမှီပြီးပေါ်နေပါလေ။ဒီစိတ်တိတ်တဘောကိုဖယ်လို့မရဘူး။ဒီစိတ်တိတ်တဘောလေးတွေဟာလေအတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံအတိတ်ပံ့ပိုးမှုရဲ့ပြည့်စုံပဲအာယုန်နဲ့တွာတာတွေ့ဆုံတဲ့အကြောင်းအတိတ်ပြုပြင်မှုရဲ့ရှိနေတဲ့ရွှေကတော့ဒီစိတ်တိတ်တဘောလေးတွေကတဘာဝအတိုင်းအစာထုတ်ပြီးချုပ်ပြောင်းနေမှာပဲ။အဲဒီအတိတ်ကံအတိတ်ပံ့ပိုးပေးနေတဲ့တွေရတော့ဒီစိတ်တိတ်တဘောလေးကိုမဖြစ်ပါနဲ့လို့ပိတ်ပင်လို့မရတယ်လို့ဖြစ်လာပြီဆိုရင်လည်းမပြတ်ပါနဲ့လို့ဒါစီလို့မရနိုင်ဘူးတချို့တွေကကြာစေတသိက်ကိုကိလေသာအနေနဲ့ပဲယူတဲ့အတွက်ကြောင့်ဒါကိုပယ်ရမယ်ထင်တတ်တယ်ဒီကနေ့ကြာတရားအထုတဲ့ဆိုတဲ့အခါမှာပညာစေတသိက်နဲ့သတိပညာစေတသိက်နဲ့ရှင်နဲ့စိတ်ဖြစ်ဖို့ကြိုးစားရတာပေါ့နော်နောက်ဆုံးမညံ့ဖို့ညံ့တာမှာဒီပြည့်ပြည့်စုံစုံတက်တဲ့ဒီခါတဲ့ခန္ဓာထဲမှာအကျိုးဝင်ပါတယ်အဲ့တော့စေတသိက်တဘောကိုတဘောဆိုင်အောင်ကြည့်တဲ့အခါမှာအာခုနပြောတဲ့အာယံကိုခန်းစားမှတ်တာပြပြင်းစေစောတက်တယ်ဆိုတာကအာဒီ38ပါးရှုထောင့်ဘက်ကနေကြည့်ပြောမယ်ဆိုရင်အခန့်တန်းနဲ့အတိုက်တန်းတစ်ခုတွေ့ဆုံလို့အပွင့်တက်လေးဖြစ်လာတယ်ဆိုတဲ့အမြင်နဲ့ကြည့်မယ်ဆိုရင်ဖြစ်ပေါ်လာတဲ့အပွင့်တက်လေးဖြစ်တဲ့ဒီမြင်စိတ်လေးကိုဥပမာပြရမယ်ဆိုရင်မြင်တဲ့စိတ်မှာပါဝင်တဲ့ခန္ဓာ၅ပါးဆိုတာကမျက်စိအကြည့်နဲ့တွေ့ဆုံတဲ့အစဉ်အာယုံကိုခံစားတက်ဒီအာယုံအတိုင်းလေးပဲခံစားတက်မှတ်သားတက်ပြပြစေစောပြီးတိတက်တဲ့သဘာဝလက္ခဏာရှိတဲ့ပေါင်းပေါ်ပေါင်းပြတ်တဲ့သဘောလေးပဲသူကစင်ကြယ်တယ်လို့ပြောရမှာပေါ့နော်စင်ကြယ်တယ်ဆိုတာဘယ်သူပဲမလို့သိတာလည်းမဟုတ်သေးဘူးဒီကောင်းနေဆိုရလို့လည်းမခံစားသေးဘူးဒီအာယုံကိုဒီမျက်စိအခြေအနေတွေ့ဆုံတဲ့အာယုံကိုဒီအစဉ်အာယုံဒီအာယုံအတိုင်းလေးပဲခံစားမှတ်သားပြပြစေစောပြီးတိတက်တဲ့သဘောလေးတက်တက်အနေနဲ့ဒါလေးသူကဖြစ်ပြီးပြတ်သွားရတယ်ကြားစိတ်ဆိုရင်လည်းအဲ့ဒီအတိုင်းပဲဒီဖောက်ပြပြစီတက်တဲ့နာအချင်းနဲ့အတန်အာယုံနှစ်ခုတွေ့ဆုံတဲ့အခါမှာဖြစ်ပေါ်လာတဲ့ကြားစိတ်လေးဟာဒီနာအချင်းနဲ့တွေ့ဆုံတဲ့အတန်အာယုံတက်ကလေးကိုဒီအာယုံကိုဒီအာယုံအတိုင်းလေးပဲခံစားတတ်မှတ်သားတတ်ပြုပြင်စေစောပြီးတည်တက်တဲ့သဘာဝလက္ခဏာရှိတဲ့ပေါင်းပေါ်ပေါင်းပြတ်သဘောခန္ဓာလေးပါအလိုပဲနှာခေါင်းကြီးနဲ့အနံ့အာယုံတွေ့ဆုံလို့ဖြစ်ပေါ်လာတဲ့နံစေးဟာလေဒီအတိုင်းပဲဖောက်ပြန်ခံစားမှတ်သားပြီးတည်တက်တဲ့သဘောအနေနဲ့ဒါလည်းဖြစ်ပြီးပြတ်တယ်။နှာခေါင်းကြီးနဲ့အရသာအာယုံတွေ့ဆုံလို့ဖြစ်ပေါ်လာတဲ့စားစေးဟာလေဖောက်ပြန်ခံစားမှတ်သားပြီးတည်တက်တဲ့သဘာဝလက္ခဏာရှိတဲ့ဓာတ်သဘောအနေနဲ့ဒါလည်းပေါ်ပြီးပြရတယ်ဖြစ်ပြီးပြရတယ်ပေါ့နော်ကိုကြီးနဲ့ထိတွေ့ကြအာယုံတွေ့ဆုံလို့ဖြစ်ပေါ်လာတဲ့ထိစိတ်လေးရတယ်ဒီအတိုင်းပဲအဲဒီထိတွေ့ကြအာယုံကိုခံစားမှတ်သားပြည့်စုံပြီးတည်တက်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောအနေနဲ့ဒါလည်းပေါ်ပြီးပြရတယ်မနှောကြီးနဲ့ထိတွေ့တွေးသိစရာအာယုံဓမ္မယုံနဲ့တွေ့ဆုံပြီးတော့ဖြစ်ပေါ်လာတဲ့တွေးတော့ကြံစီစိတ်သိစိတ်ဟာလည်းမနှောကြီးနဲ့တွေ့ဆုံတဲ့အဲသိစရာအာယုံဓမ္မယုံကိုခံစားတတ်မှတ်သားတပြည့်စုံပြီးတည်တက်တဲ့သဘောအနေနဲ့ဒါလည်းဖြစ်ပြီးပြရတယ်ဒါပေမဲ့ဒီမနှောကြီးမှမကြီးဖြစ်တဲ့တွေးသိစိတ်မှကြတော့နှလုံးသွင်းမှမူနဲ့အတိမာတွေပေါင်းဆက်လိုက်တဲ့အခါမှာသူကသိနေရတဲ့အာယုံဓမ္မယုံအပေါ်မှာဘယ်သူပဲပါအနည်းနဲ့တကယ်တမ်းသိနိုင်တာကတော့မနှောကြီးနဲ့တွေ့ဆုံတဲ့ဓမ္မအာယုံဆိုတဲ့ဓမ္မယုံကိုပဲသူကသိနိုင်တာဒါပေမဲ့ဓမ္မယုံကိုပဲသိနိုင်တာဓမ္မယုံကိုပဲသိနေတာဆိုရင်လည်း तू ကသိနေရတဲ့ဓမ္မယုံအပေါ်မှာအားဒါဘယ်သူပဲပါပဲဘာတညာတမဲအဲကောင်းတာဆိုတာပဲဆိုရင်နှလုံးသွင်းမှမှုနဲ့ပေါင်းစပ်လိုက်တဲ့အခါမှာအတိမာတွေဖြစ်လာရတယ်။ဘာနဲ့ဥပမာတူလဲဆိုတော့အော်လောကမှာတွေ့ရတဲ့ဒီစိတ်မနှံ့တဲ့သူတွေပေါ့လေအစိတ်မနှံ့တဲ့သူတွေကိုကြည့်မယ်ဆိုရင်သူတို့ရှိမှဘာမှဘယ်သူမှမရှိပဲလေရှိတယ်လို့ထင်ပြီးစကားတွေပြောနေတယ်။ဒါပေမဲ့သူတို့ရှိမှတကယ်တမ်းကျတော့ဘယ်သူမှရှိနေတာမဟုတ်ဘူး။
အဲ့ဒီလိုမျိုးပဲသူတို့တကယ်ဘယ်သူမှမြင်နေတာမဟုတ်ဘူး။ဒါပေမဲ့သူတို့စိတ်ထဲမှာဒီမြင်နေရတဲ့အစင်အာယုံကိုဘယ်သူပဲပါလို့ဟိုအထင်မှားနေတယ်။ဒါကတော့ဥပမာပေးတာနော်။ဟိုအယူတရားနဲ့တူတယ်လို့ဥပမာပေးတာ။ဒီဥပမာဒါတကယ်ဖြစ်ပြီးပြတ်နေတဲ့စိတ်အစင်မှာသဘောခန္ဓာအစင်မှာကမနောကြည်နဲ့တွေးစရာသိစရာအာယုံဓမ္မာယုံပေါ့လေဒီနှစ်ခုတွေးဆောင်လိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့တွေးစိတ်သိစိတ်လေးဟာမနောအကြည်နဲ့တွေးဆောင်တဲ့ဓမ္မာအာယုံဆိုတဲ့ဓမ္မာယုံတက်ကလေးကိုပဲတကယ်သိတတ်တာပါဓမ္မာယုံတက်ကလေးကိုပဲတကယ်သိတတ်တယ်ဆိုပေမဲ့သူကသိနေရတဲ့ဓမ္မာယုံအပေါ်မှာဒါဘယ်သူပဲပါအနေနဲ့အထင်မှားပြီးသိနေတာနှလုံးသွင်းမှားပြီးသိလိုက်တာနှလုံးသွင်းမှားပြီးဘယ်သူပဲပါအနေနဲ့ကောင်းတာဆိုတာအနေနဲ့ချစ်စရာမုန်းစရာအနေနဲ့ဒီဓမ္မာအာယုံဓမ္မာယုံပေါ်မှာနှလုံးသွင်းမှားပြီးရောဒီအထင်မှားပြီးရောသိလိုက်တဲ့အတွက်ကြောင့်ဒီမှာလောဘဒေါသမောဟတွေဖြစ်နေရတယ်ဖြစ်လာရတယ်ပေါ့နော်ဒီမှာဒီမနောပိုင်းမှာရှုပ်သွားကြတယ်ပေါ့လေဒါပေမဲ့ဒီလိုလုံတွဲမှားပြီးရောသိလိုက်တဲ့အတိမားတွေကိုနိုင်ကလည်းဖောက်ပြပစ္စည်းတွေအခြေအမှမိပြီးဖြစ်ပေါ်လာတဲ့အာယုံကိုခံစားတတ်မှတ်တဲ့ပြုပြင်စေစောတတိတတဲ့သဘာဝလက္ခဏာရှိတဲ့ပေါင်းပေါ်ပေါင်းပြက်တတ်တော်လေးတသက်ပါပဲလောဘနဲ့ဒေါဘဒေါရမောဟတွေကိုနိုင်ကလည်းပြုပြင်စေစောတတဲ့သင်္ခါရရဲ့ခန္ဓာဦးဆောင်တဲ့ပေါင်းပေါ်ပေါင်းပြက်သဘောခန္ဓာအနည်းနဲ့သာလीဖြစ်ပြီးပြက်နေရတယ်ဒါပေမဲ့တကယ်တမ်းဒီလောဘဒေါရမောဟစိတ်တွေကတိနေရတဲ့အာယုံအစစ်ဓမ္မယုံအစစ်မှာတကယ်ကြီးလောဘဒေါရမောဟဖြစ်စရာအနည်းနဲ့တကယ်ရှိနေတာမဟုတ်ပါဘူးဒါအာယုံပိုင်းဝင်စရာလေးပြီးမှဆက်ပြီးရှင်းပြပေးမယ်ပေါ့နော်အဓိကကတော့ကိုယ်စိတ်နဲ့ကိုယူနေတာကိုယ်နှလုံးသွင်းမှနဲ့ကိုယ်ယူနေတဲ့သဘောမျိုးကိုယ်အထင်မှနဲ့ကိုယ်ကိုယ်ထင်ခြင်းရထင်ပြီးတော့ကိုဆွဲခြင်းရဆွဲနေတာကိုဟိုဒေါတာထွက်ခြင်းရထွက်နေတာပေါ့နော်အဲ့ဒီသဘောမျိုးဒီမနှောမှာဖြစ်နေတာဒါမှတကယ်တမ်းသူတကယ်သိနေရတဲ့အာယုံအစစ်မှာကြတော့ဒီသူအထင်မှားပြီးသိနေတဲ့အတိုင်းသိနေရတဲ့ဓမ္မယုံအစစ်မှာကပုံကိုယ်ရဲ့တတ္တဝါတွေဥယျာဉ်တိုက်တာတွေကောင်းတာတွေဆိုးတာတွေချစ်စရာတွေမုန်းစရာတွေဘာမှမပါဝင်ပါဘူးဓမ္မအာယုံဆိုတဲ့ဓမ္မယုံတက်ကိုပဲတိတက်တဲ့သဘောအဖပြင်ခံစားမတာလည်းတိတက်တဲ့သဘောအနေနဲ့ဒါလည်းဖြစ်ပြီးပြတ်နေတယ်။ပေါင်းပေါ်ပေါင်းပြတ်သဘောခန္ဓာလေးတသက်ပါပဲ။ဒီပေါ်မှာနှလုံးသွင်းမှမှုနဲ့ပေါင်းဆက်လိုက်တဲ့အတွက်ကြောင့်လားအတိမာတွေအတွေးမာတွေအတိမာတွေဖြစ်လာတယ်။လောဘတော့နေတော်သားတွေပေါ်လာတယ်။ဒါပေမဲ့နှလုံးသွင်းမှနဲ့မှုကိုနိုင်ကနှလုံးသွင်းမှတဲ့ဒီအထင်မှအမှန်မှအတိမာတွေဖြစ်တဲ့အဝိဇ္ဇာသင်္ခါရတဏှာဥပါဒံကံပေါ့လေဒါပြီးကိုယ်နိုင်ကဘယ်ထဲမှာပါဝင်လဲဆိုရင်ပြုပြင်စေစောတတ်တဲ့သင်္ခါရခန္ဓာသဘောထဲမှာပါဝင်ပါတယ်အကျုံးဝင်ပါတယ်အဲ့တော့ဒီမှာဒီစေတသိက်၃ပါးအနေနဲ့ပြောရင်အာယုံခံစားတတ်တယ်ဆိုတာဝေဒနာခန္ဓာမှတ်သားတတ်တယ်ဆိုတာသိညက်ခန္ဓာပြုပြင်စေစောတတ်တာကသင်္ခါရခန္ဓာပေါ့နော်ဒီနေရာမှာခံစားတတ်တယ်ဆိုတာလည်းရှင်းတယ်အကောင်းခံစားမှအဆုခံစားမှမဟုတ်ဘူးအလေအလတ်အသင့်အစ်ခံစားလေဝေဒနာခန္ဓာပေါ်တာပဲပေါ့လေမှတ်သားမှုအနေနဲ့ပြောမယ်ဆိုရင်လေဘယ်သူပဲပါလို့မှတ်သားမှဗာဒညာတန်လို့မှတ်သားမှမှတ်သားတတ်တဲ့သဘောဖြစ်တာမဟုတ်ဘူးဒီအာယုံကဒီအာယုံအတိုင်းလေးပဲဒီ record ယူတယ်လို့မျိုးမှတ်သားတာလေမှတ်သားတတ်တဲ့သဘောလေးပေါ်တာပဲပေါ့နော်ပြုပြင်စေစောတတ်တဲ့သဘောမှာကြတော့သူကနည်းနည်းကျေပြန့်သွားတယ်သင်္ခါရခန္ဓာမှာကြတော့နည်းနည်းကျေပြန့်သွားတယ်ပေါ့လေဘလူကျေပြန့်သွားလဲဆိုတော့လောဘဒေါသမောဟတွေကလည်းပြုပြင်စေစောတတ်တဲ့သင်္ခါရခန္ဓာရဲ့လုံဆောင်ချက်ထဲမှာပါဝင်နေအမှန်တရားအရှိအတိုင်းသိဖို့အတွက်ဆောင်ကြည့်တဲ့တတိနဲ့ဒီမရှိမပြတ်မဲ့သိတဲ့အသည့်တွေကိုနိုင်ကလည်းပြုပြင်စေစောတတ်တဲ့သင်္ခါရခန္ဓာထဲမှာအကျိုးဝင်နေနောက်ဆုံးမညံ့ဖူညံ့အောင်မှဒီပြုပြင်စေစောတတ်တဲ့သင်္ခါရခန္ဓာရဲ့အဲမှာအကျုံးဝင်တယ်ပေါ့နော်။ပြုတ်ပြုတ်တဲ့အာထုတ်တဲ့စိတ်တွေကလည်းပြုပြင်စေစောတတ်တဲ့သင်္ခါရခန္ဓာတွေမှာအကျုံးဝင်တယ်။မရှိတဲ့ငါကိုရှိတယ်လို့ထင်မိညစ်တွင်နေတဲ့အဝိဇ္ဇာနဲ့တဏှာကိုနိုင်ကလည်းပြုပြင်စေစောတတ်တဲ့သင်္ခါရခန္ဓာတွေမှာအကျုံးဝင်ပါတယ်။လွယ်လွယ်ပြောမယ်ဆိုရင်အာယုံကိုခံစားတတ်မှတ်သားတတ်သိတတ်တဲ့လုံဆောင်ချက်ကလွဲရင်ကြံတဲ့စိတ်ရဲ့လုံဆောင်ချက်မှန်တယ်များအားလုံးဟာပြုပြင်စေစောတတ်တဲ့သင်္ခါရခန္ဓာသဘောလေးရဲ့လုံဆောင်ချက်ထဲမှာအကျုံးဝင်နေပါတော့ပြုပြင်စေစောတတ်တဲ့ဒေကာရခန္ဓာသဘောရဲ့စွန့်ရင်တတိတွေပဲပေါ့ပြုပြင်စေစောတတ်တဲ့သဘောကကျေပြန့်နေပါတော့မရှိတဲ့ငါအောင်ရှိတယ်လို့ထင်မိကြီးတွင်နေတဲ့အဝိဇ္ဇာတဏ္ဍကိုနိုင်ကပြုပြင်စေစောတတ်တဲ့ဒေကာရခန္ဓာထဲမှာပါဝင်ပါတယ်အကျုံးဝင်ပါတယ်
哎，老师，我今年说，我妈平时在做有的理查今年说，因六三节假，李苗外西凉对里面办嘞，是咯？阿英哥，我看啥啦？么，当然表面是说啦嘞，对啦呗。这六三节李苗外这个西嘞，是啦，我对里面办咯。哎，六苗阿英哥看啥么？当表面是说的对的，咱们人俺好大对家嘞，是嘞。哎，他往啥的？明年之前阿平俺老母哥算哪样嘞？旁边这些阿姐嘛，比比皮包你嘞。哎，阿英哥看啥？咱们当这表面是说这的，他爸爸来看哪西嘞？帮。我旁边的我看到，明年的我在安吉的卡嘛，啊，这不他妈，这下里对木的我嘛，啊，我嘛毕业的路边看啥木么大木，就平时做木的，我吉的卡嘛嘞，看啥这么大这，就平时做这这，他爸爸来看那西的，他我在这明年吉这样的一边，吉这样的一边，啊，这，阿英我看啥么大，就平时做这这，满意。但是啊，讲啊讲的压力比别木强，皮包拉下的，就他妈得得呗。哎，这俺我看啥么的，皮皮是说这的，哎，他妈妈俺的肚里不会得着的嘛，爸不半些么媳妇，啊，他为人里边看么好朴素的，哎，面苗里呢，俺我看啥么的，皮皮是说这咱们俺不咋对家的，说的哎，面苗里呢，他妈在俺姐姐阿平阿老母，阿咋阿舅阿阿舅哥，算难媳妇路阿爸的。阿路这美女转的是过来刚刚好的，他不看那阿奶奶打的，皮皮变的来路走路艰难不咯？阿妈的要是在，哎，对俺上级的，他的呢，不是那边蛮对的，阿对过来家里，皮皮是说直接，等下来看那屋上的，他不看那阿奶奶打的，宝贝变的啦，皮皮变的啦嘛。旁边表示的，只有嘛，没必要骗你的，一转账。旁边看啥么大皮皮对直的，帮不帮别，他不看哪路表演来下班的。哎呦，大哥，阿娘我看啥真没打着，这边是说这地这大哥，新年时的地家，阿爷娘帮不帮别人的着家，你看那篱笆路旁边表演来家的不呢？就看家了，就看那大把树了，奶奶，奶奶看那篱笆有嘛秘密撇的着家，啊，看那阿爸路就阿没不呢？哎呦，这这个站内有的窟窿，我穷极没声音，旁边。看啥没打表演地这的，帮不帮别？啊，他不看那阿奶奶打哩。这个皮皮变的嘞，所以俺们为哪里买不呢？俺家里头的宝贝在哪里？俺们俺们心里当不不，俺们没有骗你当不不。旁边看啥么？大皮皮滴答答，他爸爸来看那些嘞，帮不帮别？他不得得，俺们那里这个皮皮变的嘞，这个宝贝变的嘞，所以俺们那记着呀嘞。哎罗，这旁边看啥么？大皮滴答答，这他爸爸来看那些嘞，这他不厉害，本身是啊，本身来当不得了，都溜溜起来当不不。俺这个表露开的，俺这看那妈你追开的。哎，他们俩讲跟俺在半步木叶，其实我们俺那庄上对送的，讲的表皮木叶讲大哩，皮包拉下哩，就都包，但但白熟的俺们有哩呢，哎，都包在俺几只铺路嘞，都包在俺手上啊，俺们有到啊，别人有有酸奶子呀嘞，别，俺在为你那边讲，俺打讲有无酸奶子嘞，不过的话有无表皮的，俺打好的，俺那打俺们那几只铺路嘞。俺也都不看那么不，俺也看那阿爸么不不呢？旁边看啥么？大边地这张没，俺么好大地家嘞。把讲的说，这个比如看嘞，都不厉害，讲看这半部木叶，比如说俺抓了对松的，讲这表皮木叶讲大脸，他娃娃在沙土里出表里的，咕噜咕在么来的路，俺长得么上里去么细的，俺那长得么俺面的，记得呀嘛吧？比如过干嘛？旁边看啥么？大边地这张么不？都苗里有得着，俺那咋要咕噜呗？都被出手被地的娃娃地的包，俺奶奶打理，皮皮变的拉被说的，俺奶奶嘞记得铺路嘞。咱们娃里头的不过的娃里呀，旁边看咱们大边地里家那么好变嘞。旁边看咱们大边地这张没人，人俺长不好的，俺那长得不好看那呗，长得伢嘞皮皮来路皮包那家嘞，俺就的不好看那呗说的，俺奶奶姐姐阿皮地的包宝妈，俺家有酸奶的，俺那家俺奶奶不路娃嘞。但是呀，啊，讲的呀哩，这个比如看，怎么样讲讲呢？的，比如说我们阿抓对手呢，讲的这表皮木讲大哩，他娃娃在沙土里出表里的，都多都上面，都多娃娃在都皮皮表里的，没皮的，真没皮的路，哦，没皮的，真没皮的，啊，真难嘛。啊，面试这边嘛，可以得等弄的，真难嘛，讲的皮表里的，得得包里，你呢，记得铺路吧嘞。大概的对侬说啊，哥啊，俺老弟对奶妈么好，所以买个我苦了。那是对奶拿车包比较对味的，他不帮娘说，俺们那票快比几车铺来六八的。
Nhưng sao bây giờ thì à, ai đâu trên này mà tiểu chung tất thế chung này mà mấy lúc này họ đâu mua cái này, bọn nó chung tất thế chung tất số là à, cô đáp cho tôi bộ mà anh biết số tiền gì rồi, lo cả mà yêu anh này biểu anh yêu tôi em nhà gì gì, em yêu tôi yêu tôi gì để số nào, phát hiện cái gì này, bây giờ nhưng mà biểu yêu xin phép gì tất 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 bọn anh này chỉ là để cả mà chung mi tòa này bọn nó, xin này xin tất anh này biểu mà số này, à cô má xin tôi biết tất số em nhà gì gì, em yêu gì để lo yêu ta vì à luôn ngủ, à nhưng mà khán giả mà tập viên sẽ cho biết tất tất, tập bảo là cái nào gì, bám bộ bám chặt tập bảo bên gì để số biểu chung loa ราวะเนาะพี่เนี่ยแน่ๆอยู่กูไหนกาลิแน่ๆอยู่มามีพิษเตอะตัวจังปังปอปังเปียตะโบขันนาอเมียนเนี่ยฉုံตัวราวะเนาะไอ้หลูฉုံตะแท้ฉုံลาราเนี่ยอะเหมียซ้นปูอะตัวปูบีลวยกูลาเลยบาเนี่ยឧបมาดูเลยซื้อ ดาวอุบมาอันนี้เนี่ยเปล่าดาวอ่ะเสียเลยดูอาการตะคันเนี่ยมาอไม้เลเลยส่วนดีไปรู้เลยจ้าเลยส่วนอไม้ตัวอย่างสู้ลายเดลี่อไม้ตัวสู้ไปอยู่มาตะขาเรียกโจมีพิษตะลมอยู่ดาวอุบมาปีดาวเนาะเดี๋ยวดูเด็กขามาเลยที่ติงกระด้านเนี่ยส่งขวาเดอาติงกระด้านไปกูเลยเนี่ยพิษปูอัดจ้าสวัสดีติงกระด้านเนี่ยคู่ลงโอ้โกะอันนี้มีอยู่ได้อันนี้อยู่ได้อันนี้มีอยู่ได้อยู่ดีกูส่งอยู่ช่วงตะแท้ช่วงวานายอะไรคุณอาเปล่าเนี่ยช่วงนี
ni mampir juga sih pasi cete, bapu pampir tu boh me, si dia tu boh ni ni rani pipi cete suri, ani ni cung tu arah wana, ani lumiu me, sih ni si cete, ani ni pjo me suri, ani miu ti de, ani miu kan sama tapi pun sih so, ada ani miu dosi tu, ani ni si ni de suri, ajuriu, cung belu cung arah suri, be ani mau belu be, kan sama tapi pun sih so, bi ti ni bahasi, ani mau kan sama tapi pun sih so, bi ti cete, tapi awal ni kan asyik pampu pampir. Tapi kalau anak ini dah ni cepi cepi dia suri, amir ini di sini agong longu, oh cung tua naya ni, jodoh agong longu leh cung naya ni, sini agong longu leh cung naya tua bisuin. Nada kuaja lagi, nengah nali baha, aji yo mami cepi cepi dua jang, nenek juga pampu pampir ni dia dua jang, pampu pampir. Tapi kalau suri di cung tua naya ni, di tapi kalau amir ni cipta tua di tingkat ni itu kulongu cung. Jilai dek tabung mewujud tu hari bano hari tu depo kuret terdewa tu lunap jema kui jantar di sendiri ane ne ane mew kui jani ramahu ane mew si ni ramahu papi kan sama tapi pian ti cete pangbo pangbi tabung kena ane ne dah ni tergep si pian ni de ko ure ane ne jom mesuhi le ko male ane mew do situ ane ne di nyai si ni ramahu papi kan sama tapi pian ti cete pangbo pangbi Tapi kan dah ane ni dah ni, dekai pipi pian ni dek suri, ane mewuli ni cung tu cek cung tu ane yari. Dekai ku, papi kan sama tapi tidak dek tapi sari ane ni, bapa bapa dek tapi ane cik tu habis suri, dek loka lomu dek dah ni dek kulomu cung mibi dah cik tu ane bana. Nada bayang aja lah di lu cung tu cek cung lah, nain dah ni ane, di tapi lika masih asyik bi cung ni dek, masih asyik bi pian ni dek, ane ni cik cik asyik di tapi saya tu tiba suri di. Soalan je, ni am siapa udah naikari? Eh, jangan marah di. Cepi jadi sesi di tayo, tapi aku sungkan aje. Macam macam jadi ada kita apa kau lirik? Macam punya panai mah. Eh, ini ujung nanti dengan ni aku, papian kerja macam ini tidak bangpo bangpo. Tapi kena ni ni aje. Tapi ni dia lirik cepi jadi esok ni mewuli ni aje cung naik, atiu aje cung naik bulu apa no? Eh, jangan marah di dengan ni aku sungkan aje. Ada kita apa lirik ni am siapa di. Di udin naik mebo no, elok dah lor pertama semua. Aku asyik lihat pioto haraga di tempat kena ani ni atiu cumi cire apa yang we ejen pioto hati lah di esway u perlu suam le suri apa yang melati u bo no. Aku sebab bah di tempat kena esway u perlu suam le tempat kena ani ni lo cumi tu awal ibane tu le suro. Kan dekan dia mah amai le mesuhi, amai tu ulo suvi tu awam. Tapi macam ni je pun lodi de. Eri ubah mana tu le, bano. Rau aku hangal le. Tapi aku kena ani ni dah ni. Amu tu jodoh, amu tu sedih ni ni si ni ramah bu. Papi kan zaman tak papi ni tidak de. Pampu pampu je. Tapi aku kena ani ni dah ni. Jadi papi papi ni le suri ani ni ajin cumi je la de. Aku mami ani lari macam ya jalan de. Mana ya mana ne lah macam ya saya lah. Mati ya ti lah, mati ya ti lah de. Seli tu seye pingu. Mengapa papian kan sama tapi pian tidak de, pampu pampu ya, tapi kan nali besure, ane ni cumi cide yang mana?
အဲ့လိုချုပ်မိကြည့်လိုက်ပြီဆိုရင်အဒီသဘောလေးဟာအဒီသဘောအနေနဲ့ပဲဖြစ်ဖြစ်ပြတ်နေတယ်ဆိုတာကိုသိသွားတယ်ပေါ့နော်အဲ့လိုသိသွားတယ်ဆိုရင်ဒီသဘောဆွဲကိုစွန့်တဲ့အပိုင်းကိုထပ်ပြီးပြောရမယ်ဆိုရင်ပထမအဦးဆုံးဒီသဘောဆွဲကိုဘယ်လိုစွန့်ရလဲဆိုတော့ဒီသဘောလေးဟာဖန်ဆင်းရှာဖန်ဆင်းလိုက်တာလည်းမဟုတ်ဘူးသူ့အလိုလိုဖြစ်လာတာလည်းမဟုတ်ဘူးငကိုယ်တည်းကကြိုပြီးတော့ရှင်းနေနေတာလည်းမဟုတ်ဘူးအခုမှအတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံအတိတ်ပံ့ပိုးလိုက်လို့ဒါလည်းအခုမှမရှိရာကနေအသစ်ရှိလာပြီးချုပ်သွားတာအခုမှမဖြစ်ရာကနေအသစ်ဖြစ်ပြီးပြတ်သွားတာဆိုရင်အမြင်လေးနဲ့အရင်ကြည့်တတ်ရတယ်ပေါ့နော်အဲ့တော့တဘာဝအတိုင်းအစားထိုးပြီးချုပ်ပြောက်တဲ့စိတ်အမြင်နဲ့ဒါကြည့်တတ်မယ်ဆိုရင်တဘာဝစိတ်ဆိုတာကဒီအတိတ်ကံအသစ်ပံ့ပိုးပေးနေသေးတဲ့ရွေးရှေ့စိတ်ချုပ်ပြီးသွားတာနဲ့နောက်စိတ်ကအသစ်အစားထိုးပြီးသားပဲရှေ့သဘောပြတ်ပြီးသွားတာနဲ့နောက်သဘောအသစ်ကဖြစ်ပြီးသားပဲပေါ့နော်အဒီရှေ့စိတ်ချုပ်ပြီးတော့နောက်စိတ်အသစ်ကအစားမထိုးတော့ဘူးဆိုရင်သိဆုံးသွားမှာပေါ့ရှေ့သဘောခန္ဓာချုပ်ပြီးတော့နောက်သဘောခန္ဓာအတိတ်ဖြစ်ဖို့အတွက်အတိတ်ကအတိတ်ကတာမပန့်ပိုးပြီးတော့ဘူးဆိုရင်ဒီပြစ္ဆုတ်ပန်ယုံနဲ့အဲနှစ်ပါးခန္ဓာပါသဘောလေးတွေရလေအစားထိုးတော့မှာမဟုတ်ဘူးအဲ့ဒါကိုပဲသိဆုံးသွားတယ်လို့ပြောတာပေါ့မတည်သေးသေးရွေးကတော့အတိတ်ကအတိတ်တရဇပ်ပန့်ပိုးပြီးနေသေးတဲ့အတွက်ကြောင့်ပြစ္ဆုတ်ပန်ပရမတ်ယုံနဲ့သဘောခန္ဓာလေးတွေကတရဇပ်အစားထိုးပြီးချုပ်ပြောင်းနေပါသေးတယ်အတိတ်ကအတိတ်ပံ့ပိုးပေးနေတဲ့ရွေးပြစ္ဆုတ်ပံ့ယုံနံသဘောခန္ဓာလေးတွေတတမတ်ထဲဖြစ်ပြီးပြတ်နေတယ်တတမတ်ထဲအစာထိုးပြီးချုပ်ပြောင်းနေပါသေးတယ်အဲ့တော့သဘာဝအတိုင်းအစာထိုးပြီးချုပ်ပြောင်းနေတဲ့သဘောအမြင်လေးကြည့်တတ်မယ်ဆိုရင်အချိန်တိုင်းမှာရပ်တန့်ခြင်းမရှိအောင်အစာထိုးပြီးချုပ်ပြောင်းနေတဲ့သဘောခန္ဓာလေးရဲ့ဖြစ်ပြီးပြတ်နေတဲ့အမှန်ကိုရပ်နာခြင်းမရှိတရဇက်အတိအတိချင်းညင်ညင်ချင်းမှာပါမကျန်တရဇက်ထက်ဆင်းပြီးသိနိုင်လာလိမ့်မယ်နောက်တစ်ချက်ကကြတော့ဒီလိုသဘာဝအတိုင်းအစာထိုးပြီးချုပ်ပြောင်းနေတဲ့သဘောအမြင်နဲ့ဖြစ်ပြီးပြတ်မှန်သိနိုင်လာမယ်ဆိုရင်နောက်စိတ်ဖြစ်ကလေးကရှေ့စိတ်လေးတစ်ခုတည်းပြတ်သွားတာမဟုတ်ဘူး။နောက်သဘောပေါ်တယ်ကရှေ့သဘောလေးတစ်ခုတည်းချုပ်သွားတာမဟုတ်ဘူး။နောက်စိတ်ဖြစ်ရှေ့စိတ်နဲ့တကွတဘောလုံးတက်တက်နေရတော့ဖြစ်ကလေးကဘာစိတ်မှမရှိတော့ဘူးဆိုတဲ့အမြင်မျိုးနဲ့ရှိနေသေးတယ်ဆိုတဲ့အယူမနဲ့များအားလုံးကိုစွန့်နိုင်စေလိမ့်မယ်။ဒါစရာလေးအခုပြောနေတာကကြတော့ဒီခန္ဓာပါဒီသဘောလေးကိုအမြင်နဲ့တော့ဒီတိက္ကဋနေတစ်ခုလုံးကိုချုပ်မိသွားပြီ။ဒါပေမဲ့ဒီသဘောဆွဲကိုဘယ်လိုဆက်ပြီးစွန့်မလဲဆိုတဲ့အပိုင်းလေးကိုပြောပြနေရပါတော့။ဒီသဘောဆွဲဘယ်လိုစွန့်မလဲဆိုရင်အချောင်းကနေသိသိလေးအကျိုးမြင်နဲ့လေးကြည့်တရတယ်လို့နောက်စိတ်ဖြစ်ရင်ရှေ့စိတ်နဲ့တကွတဘောကလို့တတန်ညာလုံးဖြစ်ခဲ့တဲ့မြတ်ဘာစိတ်မှမရှိတော့ဘဲသဘောမှမရှိတော့ဆိုတဲ့အမြင်လေးနဲ့ကြည့်ခြင်းအပြင်ရှိနေသေးတယ်ဆိုတဲ့အယူမနဲ့မြတ်အားလုံးကိုစွန့်နိုင်စေရပါတယ်။ယုံနေစိတ်အနေနဲ့ပြောမယ်ဆိုရင်နောက်စိတ်ဖြစ်ရှေ့စိတ်ပြတ်ပြီလို့ပြောတဲ့အခါမှာစိတ်လေးတစ်ခုတည်းပြတ်သွားတာမဟုတ်ဘူးစိတ်မိပြီးဖြစ်တဲ့အကြည်ယုံနဲ့စိတ်နဲ့ရှင်တဲ့ဒီစိတ်တိတ်သဘောတွေပါပေါင်းပြီးပြတ်သွားတာတွဲပြီးချုပ်သွားတာဆိုတဲ့အမြင်မျိုးလေးနဲ့ကြည့်တတ်ဖို့လိုတယ်တချို့ယောဂီတွေကဖြစ်တဲ့စိတ်ရဲ့အပြတ်ကိုရှုရဲဆိုရင်ဒီတိတက်တဲ့သဘောလေးတစ်ခုကိုပဲရွေးပြီးတော့အပြတ်ရှုရဲလို့ယူတတ်တယ်အဲ့ဒါဆိုရင်ကျန်နေဖောက်ပြန်ခံစားမှတ်တာအပြုပြင်တတ်တဲ့သဘောတွေအပေါ်မှာဒီခဏမြေးတွေငါယုံငါစိတ်ဆိုတဲ့အယူတွေခဏမြေးတွေဆိုတဲ့အယူတွေကိုစွန့်နိုင်မှာမဟုတ်ဘူးပေါ့နော်စိတ်ကိုချောင်းပီးပြီးရှုတယ်ဆိုပေမဲ့နားလေထားရမှာကစိတ်လို့ပြောလိုက်တာနဲ့အာယံကိုတိတက်တဲ့သဘောလို့ပြောလိုက်တာနဲ့တိမှုသဘောလေးရဲ့နောက်ကွယ်မှာခံစားမှုမှတ်သားမှုပြည့်ပြည့်စုံစုံမှုသဘောတွေလည်းပါဝင်တယ်လို့အကြည့်ရမှမီးဖြစ်တဲ့အတွက်ကြောင့်ဖောက်ပြန်ခံစားမှတ်သားပြည့်ပြည့်တိတက်တဲ့ပေါင်းပေါ်ပေါင်းပြသဘောခန္ဓာအနေနဲ့နားလေထားဖို့လိုတယ်ကိုကခန္ဓာ၅ပါးမှာမှာဒီဝိညာဉ်နဲ့ခန္ဓာလေးတစ်ခုတည်းကိုပဲရွေးပြီးရှုတယ်ဒါမှမဟုတ်ဝေဒနာခန္ဓာလေးတစ်ခုတည်းကိုပဲရွေးပြီးရှုတယ်ဒါမှမဟုတ်ရူပခန္ဓာလေးတစ်ခုတည်းကိုပဲရွေးပြီးရှုတယ်အဲ့ဒီလိုမျိုးမယူရဘူးဒီ၅ခုမှာမတခုတည်းကိုပဲရွေးပြီးရှုတယ်လို့ယူထားမယ်ဆိုရင်အစွဲဖြုတ်တဲ့နေရာမှာလေတခုတည်းအစွဲပဲပြုတ်လိမ့်မယ်ဂျန်နဲ့အစွဲတွေဖြုတ်နိုင်မှာမဟုတ်ဘူးပေါ့နော်ခုနဆရာလေးပထမအစာပြောထားတယ်ဖြစ်ဖြစ်ပြနေတဲ့ဒီသင်္ကတနယ်ကိုစွန့်ခွာတယ်မဖြစ်မပြတ်တဲ့အသင်္ကတဘက်ကိုလှည့်တဲ့မညံ့ဖူညံ့ပေါ်ဖို့အတွက်ဆိုတာဒီသိမှုသဘောဆွဲတစ်ခုတည်းဖြုတ်ယုံနဲ့အဆွဲအလုံးပြုတ်မသွားဘူးကြံနဲ့စိတ်တိတ်ဆွဲရုပ်ဆွဲတွေကြံချမ်းထားလို့မရဘူးလို့ဆိုလို့ချင်တာရုပ်ဆွဲတွေတစ်ခုတည်းဖြုတ်ယုံနဲ့လေကြံနဲ့အဆွဲတွေမပြုတ်နိုင်သေးဘူးပေါ့နော်အဲ့တော့ပထမဆက်ဆချင်းအာထုတ်တဲ့ခါမှာတော့စိတ်ဆိုရင်စိတ်ဖက်ကနေဆောင်းပြီးကြည်ရတာတော့ဟုတ်တယ်ဒါပေမဲ့နောက်စိတ်ဖြစ်ရင်ရှေ့စိတ်ပြတ်ပြီးလို့တည်တဲ့အခါမှာစိတ်လေးပဲပြတ်သွားတာမဟုတ်ဘူးစိတ်မိပြီးဖြစ်တဲ့အကြည်ယုံရောစိတ်နဲ့ရှင်တဲ့စိတ်တိတ်သဘောတွေရောတွဲပြီးပြတ်သွားတာပေါင်းပြီးချုပ်သွားတာဆိုတဲ့အမြင်မျိုးလေးနဲ့နားလေထားဖို့လိုတယ်။ဇာစိတ်ဘက်ကိုတော့ဆောင်းပေးပြီးရောရှုနေတာပဲဖြစ်တဲ့ဒီတိမှုသဘောဘက်ကိုတော့ဆောင်းပေးပြီးအပြည့်ရှုနေတာပဲဒါပေမဲ့
di tiri seluk jalan dah ni, nasi pinjai sepi bisura, di seli tetapi jatuh ram hau, di tiga tiga boleh mimpi ni dek aji jauh ye, di muda boleh si mimpi dek, kan zaman muda mimpi pinjai zaman muda boleh je ba, dua ribu tujuh tuan bang mimpi tuan sura, bang bobi bang mimpi tuan ada muka na ani ni, nari tabu lule, siapa kau zaman mimpi sura dek sura me, jangan nari le, dua ribu tujuh tuan bang mimpi tuan sura ada muka ni ni, nari ta nari muli te ta. Eromada, karena apa? Asal alungu, biasa ni ni apa udin ayam lebono. Erodi, tapi karena asal usulnya ni apa? Pertama tercakar jaro, jangan itu sendiri aju amiane, cibio, masih macam mana tibiari. Elu tiri ni apa? Nau tercakar, di pampu pampia tapi karena ane ni nali tabulure. Sebab kau sampai bishure suime, seili tetap jatuh ramah hubu surah, tapi bawaame. Nau sepiye sepiye pilu tiri ni apa? Sebi bishure cijau ne, seine seine sejati tapi riba, dua bishu tua lah, pampi jatuh lah suri, tapi muli ne nali. Haya mebono, nanti cakap jaro, tapi bawa day, cakap depan pengujam cepat layar, itu tu boh amian ciri kama, tapi bawa day satu bicup yang ni de, si amian ciri kama, tapi bawa day satu lari, tapi boh amian dali, pipi pipi ni de sura amian mune cinta mesuhi, bawa tapi ti lama le sura, nasi pihen si ziri de kulit jatuh lama hobo, tapi bawa si esema, nasi pihen si ziri de kuah. Tepawalau tetapi anak cik kita ni, pasai mama si rumah betul, mama si rumah sura, amin muli ni cici apa sih, si ni dia sura, esok mana ni, alam musonai lapali me. Di ni ada kita jumpa jaga naga, nasib sih si sini dekwa, tepawalau tetapi anak cik kita ni, pasai mama si rumah sura aga. ด้วยเนี่ยด้วยเจียนเนาะแต่พอปางใจสิ่งเช่นเจียนต้องแต่เจียนเนาะตีใจทำให้ที่เกิดเลือดด้วยมาจาโรที่มีมิวลีเนี่ยที่ทำอยู่ไม่ตีบีจับผู้สูบอีกจะชูอับโยจะเจวเนาะเอร่าพ่อเจ้าเนี่ยส่วนนี้คุณอาจารย์เลี้ยงเด็กเด็กกับพี่ลูกเขยต้องเรียกเจ้าแก่เด็กเป็นปมมุ่ยเพื่อส่งไปอายุทาราด้วยส่งเด็กเจ้าเด็กพี่เป็นมุ่ยเจ้าแต่พ่อว่าได้สาธุลาเด็กสิสกุจีราโมหติลูกว่า ที่เราทว่าได้สาธุลาเร่สิสกุตาทว่าอเมริกาจีดเมสุยนเราสิพิเศษในตัวทว่าเราแต่ละเร่สิสกุตาทว่าอเมริกาจีดเมสุยนเราสิพิเศษในตัวทว่าเราแต่ละเร่สิสกุตาทว่าอเมริกาจีดเมสุยนเราสิพิเศษในตัวทว่าเราแต่ละเร่สิสกุตาทว่าอเมริกาจีดเมสุยนเราสิพิเศษในตัวทว่าเราแต่ละเร่สิสกุตาทว่าอเมริกาจีดเมสุยนเราสิพิเศษในตัวทว่าเราแต่ละเร่สิสกุตาทว่าอเมริกาจีดเมสุยนเราสิพิเศษในตัวทว่าเราแต่ละเร่สิสกุตาทว่าอเมริกาจีดเมสุยนเราสิพิเศษในตัวทว่าเราแ
တယ်ဒါပေမဲ့ရှိနေသေးတယ်ဆိုတော့အယူကိုမစွန့်နိုင်သေးဘူးဆိုပြီးတော့လည်းတချို့ယောဂီတွေပြောတတ်တယ်ပေါ့နော်မရှိမပြတ်မနော်သိတယ်ဒါပေမဲ့ရှိနေသေးတယ်ဆိုတော့အယူတွေကိုမစွန့်နိုင်သေးဘူးဆိုတာကလည်းခုနပြောတဲ့လိုပဲတဘာဝတိုင်းအစာထိုးပြီးချုပ်ပြောင်းနေတဲ့စိတ်အစစ်ကိုမကြည့်တတ်သေးတဲ့အတွက်ကြောင့်ရှိနေသေးတယ်ဆိုတော့အယူမရှိမပြတ်မသိပေမဲ့လည်းရှိနေသေးတယ်ဆိုတော့အယူကိုမစွန့်နိုင်မစွန့်တတ်ကြသေးတာပါအာဒါသဘာဝအတိုင်းအစားထိုးရည်ဆိုတာကအာဒီတက်ဆိုင်ရာအကြောင်းတရားတွေအတေကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံရင်ပြည့်စုံပန်အောင်ဒါတာတွေးဆုံနဲ့အကြောင်းအသိပြုပြမှုရဲ့အကြောင်းဖြစ်ပေါ်လာရတဲ့အဲသဘာဝအတိုင်းအစားထိုးပြီးချုပ်ပြောင်းနေတဲ့သဘောလေးအမြင်နဲ့ကြည်တတ်မယ်ဆိုရင်နောက်ဆက်ဖြစ်ကြရရှိစေနဲ့တကွတဘောလုံးတသက်နေရလို့ဖြစ်ခဲ့တဲ့များဘာစိတ်မှမရှိတော့တယ်လို့အာရှိနေသေးတယ်ဆိုတဲ့အယူမနဲ့များအားလုံးကိုလည်းစွန်နိုင်လာလိမ့်မယ်ပေါ့နော်တဘာဝအတိုင်းဒီလိုအစားထိုးပြီးချုပ်ပြောင်းနေတဲ့စိတ်အစစ်ကိုကြည်တာမဟုတ်ပဲနဲ့ကိုယ်ကတမင်ကလုံယူပြီးအကြောင်းနားထောင်ပြီးဖြစ်ပေါ်လာတဲ့ကြာစိတ်ကိုယ်ကတမင်ကဖြစ်အောင်ပြုလုပ်ပြီးဖြစ်ပေါ်လာတဲ့အဲတွေးစိတ်သိစိတ်တွေကိုရှုနေတာမျိုးဆိုရင်အာဒါတဘာဝစိတ်ကိုရှုတာမဟုတ်ဘူးဆိုရင်ခုနပြောတဲ့လိုနောက်စိတ်ဖြစ်ရင်ရှိစိတ်နဲ့တကွတဘာဝလုံးတသက်နေအောင်ဖြစ်ခဲ့တဲ့မြတ်ဘာစိတ်မှမရှိတော့ဆိုတဲ့အမြင်မျိုးနဲ့ကြည်တတ်မှာမဟုတ်ဘူးရှိနေသေးတယ်ဆိုတဲ့အယူတွေကိုလည်းစွန့်နိုင်မှာမဟုတ်ဘူးအဲ့တော့ကိုကနောက်ဆက်ဖြစ်ရင်ရှိစိတ်နဲ့တကွတဘွားလိုတက်တဲ့နေရာလုံးချစ်ခဲ့တဲ့များစိတ်တွေကရှိနေသေးခြင်းရင်တော့ဘယ်ဒီနဲ့မှရှိနေနိုင်တော့ဘူးဆိုတဲ့အမြင်မျိုးနဲ့ရှိနေသေးတယ်ဆိုတဲ့အယူတွေကိုစွန့်နိုင်စေရတယ်ပေါ့နော်အဲကြောင့်မှသာအယူမနဲ့များအားလုံးကိုစွန့်တဲ့အခါမှာဒီသဘောခန္ဓာပါသဘောတွေပဲမရှိတော့တာမဟုတ်ဘူးဒီစိတ်တွေကဒီစိတ်တွေပဲရှိမရှိတော့မဟုတ်ဘူးဒီစိတ်တွေကတိခဲ့တဲ့အာယုံတွေပါလုံးဝမရှိတော့တာပါအဲ့ဒီအပိုင်းကိုဒီမ
爸妈咪比较人在家在男在啥在提在对着江西地的岁数比较的问着唱吧咪比较皮包拉家吧的第二嘛第二十八年的表妹说你的个大年嘛我呢定个大年过他的这些把需要把干的经历要冲来没说你把被洗的说你你的家庭的三年听你听你压的阿姨呢第二年看上面他们是说你听你的谁背包你旁边看上面他们的这些包看哪背包你来表妹说你谁背洗的第二十八年需要把干的比较嘛定个大年有冲击没说呢这个听你压的阿姨呢第二年我看上面他们是说你听你的旁边这些也就妈咪骗你的对家看他吧他不会洗的不能留了表面水呢的地址压内地大为洗的所以年内里冲击留下的不能然后今天嘛阿勇的你的姑娘阿姨的记得看着超把张无论先别别别多别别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 别ကတမ်းဖြစ်တဲ့အကျိုးသဘောတသက်အနေနဲ့ဒါလေးအကြည့်တဲ့သဘောတသက်အနေနဲ့ဒါလေးဒီမှလေးဖြစ်ပြီးဒီမှလေးပြက်နေတယ်ပေါ့နော်ဒီမှလေးပေါ်ပြီးဒီမှလေးပြောင်းနေတယ်ပေါ့အဲဒါကအကြည့်တဲ့သဘောလေးပေါ့လေဒီအကြည့်တဲ့အခန်းထက်6ပါးနဲ့တွေ့ဆုံတယ်အတိုက်တဲ့အာယုံ6ပါးအပေါ်မှာပြောရမယ်ဆိုရင်လေမျက်စိအကြည့်နဲ့တွေ့ဆုံနိုင်တာအစင်းအာယုံနဲ့ပဲတွေ့ဆုံနိုင်တာပါမျက်စိအကြည့်ဟာဘယ်သူပဲပါရင်းနဲ့အဲတွေ့ဆုံတာမဟုတ်ဘူးဒီကောင်းတာဆိုတာတွေလည်းမပါဝင်ဘူးပေါ့နော်မျက်စိအကြည့်နဲ့တွေ့ဆုံတဲ့အစင်းအာယုံတက်ကလေးမှာဘယ်သူတွေပဲပါရင်းကောင်းတာတွေဆိုတာတွေအဝင်နေတတ်တာတွေဘာမှပါဝင်နေခြင်းမရှိဘူးအစင်းအာယုံတက်တက်အနေနဲ့ဒါလေးပေါ်ပြီးပြောင်းနေတယ်ဖြစ်ပြီးပြတ်နေပါတယ်တကယ်မျက်စိအကြည့်နဲ့တွေ့ဆုံနိုင်တာကအစင်းအာယုံနဲ့ဒါလေးတွေ့ဆုံနိုင်ပြီးတော့မျက်စိကြည့်မှပြီးဖြစ်တဲ့မြင်စိတ်ဟာလေမျက်စိကြည့်နဲ့တွေ့ဆုံတဲ့အစင်းအာယုံတက်ကလေးကိုပဲသူကတည်တတ်တာချက်ပြောရင်တော့မျက်စိရည်ကြည်နဲ့တွေ့ဆုံတဲ့အစင်းအာယုံတက်ကလေးကိုပဲသူကခံစားတတ်မှတ်တာတဲ့ပြပြင်းစစ်စော်ပြီးတည်တတ်တာပါနောက်တစ်ခုကကြတော့ဖောက်ပြင်းပျက်စီးတဲ့နာအကြည်တန်နဲ့အနာအကြည်တန်နဲ့တကယ်တွေ့ဆုံနိုင်တာအတန်အာယုံတက်နဲ့ပဲတကယ်တွေ့ဆုံနိုင်တာပါဘာတညာတန်ဘသူတန်ဘဝတန်ယောက်ျားတန်မိန်းမတန်တွေမပါဘူးပေါ့လေအတန်အာယုံကောင်းတာဆိုတာတွေလည်းမပါဘူးပေါ့အတန်အာယုံတက်လေးတသက်အနေနဲ့ဒါလေးပေါ်ပြီးပြောင်းနေတယ်ဖြစ်ပြီးပြတ်နေပါတယ်နာကြည်နဲ့တကယ်တွေ့ဆုံနိုင်တာအတန်အာယုံတက်နဲ့ပဲတွေ့ဆုံနိုင်တယ်လို့ဒီနာကြည်မာမီဖြစ်ပေါ်လာတဲ့ရှားစိတ်လေးဟာလေနာကြည်နဲ့တွေ့ဆုံတဲ့ဒီအတန်အာယုံတက်ကလေးကိုပဲသူကခံစားမှတ်တာပြပြစေစုံပြီးတည်တတ်တာပါဒီအပိုင်းစိတ်အပိုင်းကတော့ခုနဆရာလေးခဏငါးပါးမှာတော့အကြံဉာဏ်ရှင်းပြပြပြီပေါ့နော်အဓိကအခုပြောချင်တာကမျက်စိကြည့်နှာကြည့်နှာခေါင်းကြည့်ရှားကြည့်ကိုကြည့်မနှောကြည့်နဲ့တွေ့ဆုံတဲ့အစင်းအတန်အနက်အရာသာထိတွေ့စရာနဲ့တွေ့စရာသိစရာအာယုံဓမ္မယုံတွေမှာကိုနှစ်ခုရှိတယ်လို့ယူထားတယ်လို့မနှောကြည့်နဲ့တွေ့စရာအာယုံဓမ္မယုံတွေ့ဆုံတဲ့အခါမှာဖြစ်ပေါ်လာတဲ့တွေ့သည့်စိတ်လေးဟာဒီမနှောကြည့်နဲ့တွေ့ဆုံနဲ့တွေ့တော့ချင်စီသိစရာအာယုံဓမ္မယုံကိုပဲသူကခံစားမတာပြပြစစ်စော်ပြီးတိတက်တဲ့သဘောအနေနဲ့ဒါလေးတကယ်ဖြစ်ပြီးပြရတာပါဒါပေမဲ့သူကအဲ့ဒါလေးကိုသဘောပေါက်လို့ပါတယ်အဲ့တော့မနှောကြည့်နဲ့တွေ့ဆုံနဲ့ဓမ္မအာယုံဆိုတဲ့ဓမ္မယုံတက်မှာဘယ်သူပဲဝါရီမပါဘူးဆိုတဲ့ကောင်းတာဆိုတာတွေမရှိဘူးဆိုတဲ့အပိုင်းလေးကိုဆရာလေးနည်းနည်းလေးခြေပြီးရှင်းပြပေးပါမယ်ဥပမာထားပါတော့เนาะဒါမျက်စိအကြည့်နဲ့အစင်းအာယုံတက်ငကုတ်တွေ့ဆုံလို့မျက်စိကြည့်မှမိပြီးတော့အစင်းအာယုံကိုခံစားမှတ်တာပြပြစီဆိုပြီးတည်တက်တဲ့မြင်သဘောလေးပေါ်လာတယ်ပေါ့เนาะမြင်ခန္ဓာလေးဖြစ်လာတယ်ပေါ့လေဒီမြင်သဘောလေးမြင်စိတ်လေးဟာချုပ်သွားပြီးတော့မနောအကြည့်နဲ့သွားပြီးတွေ့ဆုံနေထားပါတော့เนาะဒီဥပမာလေးနဲ့ပြောမယ်ဆိုရင်ဒီအစင်းအာယုံတည်တက်တဲ့ယင်သဘောလေးဟာချုပ်သွားပြီးတော့ဓမ္မအာယုံဓမ္မယုံအနေနဲ့မနောအကြည့်ကိုလက်သွားပြီးတွေ့ဆုံတဲ့အခါမှာမြင်မှန်းကိုတည်တဲ့စိတ်အသက်လေးဖြစ်လာတယ်ပေါ့ဒီဥပမာနဲ့ပြောရမယ်ဆိုရင်
တကယ်တမ်းစိတ်ရဲ့သဘောကမရှိမချွတ်ပြမှုအာယုံဓမ္မယုံအနေနဲ့ကျေးဇူးပြုတတ်တဲ့တတိရှိပါတယ်ဖြစ်တဲ့စိတ်ကလုံးဝပြတ်သွားပြီဆိုပေမဲ့ချွတ်ပြမှုအာယုံဓမ္မယုံအနေနဲ့အဲမနောအခြေလိုလာတွေ့ဆုံနေတဲ့အခါမှာအာဒီမြင်မှန်းကိုတည်တဲ့စိတ်အသစ်ဖြစ်လာတယ်အရှိယကြားစိတ်ကချွတ်ပြီးတွေ့ဆုံနေဆိုရင်တော့ကြားမှန်းကိုတည်တဲ့စိတ်ဖြစ်ပါပေါ့အရှိယနန်စိတ်အနဲ့အာယုံတည်တဲ့နန်စိတ်ကဖြစ်ပြီးပြတ်သွားတယ်ဆိုရင်တော့နန်မန်းကိုတည်တဲ့စိတ်ဖြစ်မှာပေါ့နော်။အာစားစိတ်ကချုပ်ပြီးတွေးဆုံနေဆိုရင်တော့စားမန်းကိုတည်တဲ့စိတ်ဖြစ်မှာပေါ့။ထိစိတ်ကချုပ်ပြီးကျေစုပြူတယ်ဆိုရင်တော့ထိမန်းကိုတည်တဲ့စိတ်ဖြစ်မှာပေါ့နော်။အာအဓိကကတော့ချေရစိတ်ကချုပ်သွားပြီးတော့အရှိယဖြစ်ခဲ့တဲ့စိတ်တွေဟာပြတ်သွားပြီးတော့ဓမ္မအာယုံဆိုတဲ့ဓမ္မယုံတက်အနေနဲ့မနှောကျူလာတွေးဆုံနေအခါမှာအာမြင်မှန်းကိုတည်တဲ့ကြားမှန်းကိုတည်တဲ့နာမည်စားမှန်းထိမှန်းကိုတည်တဲ့စိတ်အသစ်တွေမနှောကျူမှာမိပြီးတော့ဖြစ်ပေါ်လာရတယ်ပေါ့နော်ဒီဖြစ်စဉ်မှာဒါကသဘာဝအမြင်နဲ့ကြည့်မယ်ဆိုတာရိုးရိုးပဲအဲတကယ်မြင်မှန်းကိုတည်တဲ့စိတ်ရဲ့အာယုံကမရှိတော့တဲ့မြင်စိတ်မရှိတော့တဲ့အဲဒီမြင်နဲ့စိတ်ရဲ့ချုပ်ပြောင်းမှုအာယုံဓမ္မယုံပေါ့နော်မရှိတဲ့မြင်စိတ်ရဲ့ချုပ်ပြောင်းမှုအာယုံကိုတည်တတ်တဲ့သဘောလေးပေါ်တယ်ပေါ့နော်ခန္ဓာပါးအနေနဲ့ပြောမယ်ဆိုရင်လည်းအဲဒီမြင်မှန်းကိုတည်တယ်ဆိုတာကမရှိတဲ့မြင်စိတ်ချုပ်ပြောင်းသွားတယ်မရှိတဲ့မြင်စိတ်ရဲ့ချုပ်ပြောင်းမှုအာယုံဓမ္မယုံကိုခံစားမတာပြည့်ပြည့်စုံစုံပြီးတည်တတ်တဲ့သဘောခန္ဓာလေးပေါ်တယ်လို့ပြောရင်လည်းရပါတယ်ဒါပေမဲ့ဒီမှာကဒါကရိုးရိုးပေါ်တာမဟုတ်ဘဲသူကနှလုံးသွင်းမှမှုတွေနဲ့အဲပေါင်းဆက်လိုက်တဲ့အခါမှာဘလို့ဖြစ်သွားလဲဆိုတော့ဒီမှာပါဝင်တဲ့ဒီတွေးသိစိတ်မှာပါဝင်တဲ့ပြည့်ပြည့်စုံစုံတတ်တဲ့သဘောလေးဟာဘလို့နှလုံးသွင်းမှလိုက်လဲဆိုရင်မရှိတဲ့မြင်စိတ်ကတိခဲတဲ့အစင်းအာယုံအပေါ်မှာမရှိတဲ့မြင်စိတ်ကတိခဲတဲ့အစင်းအာယုံအပေါ်မှာဘသူဘဲဝါအနေနဲ့အဲဒါမောင်ဖြူဆိုမောင်ဖြူအနေနဲ့ပေါ့လေသူကနှလုံးသွင်းမှပြီးတော့တိလိုက်တယ်ဆိုရင်အဲဒါကိုမြင်နေတာကိုဒါဘသူဘဲဝါလို့အထင်မှားပြီးတိတဲ့စိတ်အသစ်တွေထပ်ပြီးဖြစ်ပေါ်လာကြရတယ်ပေါ့နော်တကယ်တမ်းကသဘာဝစိတ်ဖြစ်စဉ်အနေနဲ့ပြောမယ်ဆိုရင်တကယ်တိနိုင်တာကမရှိတဲ့မြင်စိတ်ကတိခဲ့တဲ့အစင်းအာယုံကိုပဲတိတာမရှိတဲ့မြင်စိတ်ကတစင်မရှိတဲ့မြင်စိတ်ကတိခဲ့တဲ့အစင်းအာယုံအပေါ်မှာဘသူပဲပါအနည်းနဲ့နှလုံးသွင်းမှားပြီးတော့အတိမာတွေဖြစ်လာကြတာတကယ်တမ်းကအစင်းနှစ်စင်းအနေနဲ့ပြောမယ်ဆိုရင်တကယ်တိနေတဲ့ဘသူပဲပါမောင်ဖြူလို့တိတယ်ထားပါတော့နော်တကယ်ကြီးမောင်ဖြူအစစ်ကိုတိနေရတာမဟုတ်ဘူးမရှိတဲ့မြင်စိတ်ကမှတစင်ဒီမရှိတဲ့မြင်စိတ်ကတိခဲ့တဲ့မရှိတဲ့အစင်းအာယုံအပေါ်မှာမောင်ဖြူလို့နှလုံးသွင်းမှားပြီးတိနေတာမရှိမှုက20တောင်ဖြစ်သွားတယ်လို့ဆိုလိုချင်တာပေါ့နော်ထပ်ပြီးပြပြမယ်ဆိုရင်အရင်ဆုံးမြင်စိတ်မှမဖြစ်ခဲ့ဘူးဆိုရင်မြင်လိုက်တာဘသူဆိုတဲ့အတိလဲလုံးဝဖြစ်မှာမဟုတ်ဘူးအရင်ဆုံးမြင်စိတ်ဖြစ်ရမယ်ဒါပေမဲ့မြင်စိတ်ကမောင်ဖြူလို့မတိသေးဘူးသူကမျက်စိအကြည့်နဲ့တွေ့ဆုံတဲ့အစင်းအာယုံကလေးကိုပဲသူကတိတက်တဲ့သဘောလေးအနေနဲ့ချုပ်သွားတာပါเนาะအာခန္ဓာပါးလေးနဲ့ပြောမယ်ဆိုရင်မျက်စိချင်းနဲ့တွေ့ဆုံတဲ့ဒီအစင်းအာယုံလေးကိုခံစားတတ်မှတ်တာတပြည့်ပြည့်စုံစုံတက်တည်တက်တဲ့သဘောခန္ဓာအနေနဲ့ဖြစ်ပြီးတော့ပြတ်သွားတာပါဖြစ်ပြီးပြတ်သွားတဲ့အခါမှာမရှုံးမှုချုပ်ပြမှုအာယုံဓမ္မယုံအနေနဲ့မနှောကြီးကိုလာပြီးတွေ့ဆုံတယ်တွေ့ဆုံပြီးတော့မြင်မှန်းကိုတည်တဲ့စိတ်ဖြစ်ပေါ်လာကြပါတယ်ဒီသဘာဝဖြစ်စဉ်အနေနဲ့ပြောမယ်ဆိုရင်မြင်မှန်းကိုတည်နေရတဲ့အဲမြင်မှန်းကိုတည်နေရတဲ့စိတ်အစေရဲ့အာယုံအစစ်ကမရှိတော့တဲ့ဉာဏ်စိတ်ရဲ့ချုပ်ပြောက်သွားတဲ့အာယုံကိုပဲသူကတကယ်သိနိုင်တာတကယ်သိနေတာဒါပေမဲ့နှလုံးသွင်းမှမှုကဘလို့မျိုးပေါင်းဆက်လိုက်တယ်လဲဆိုရင်ဒီမရှိတော့တဲ့ဉာဏ်စိတ်ကတိခဲ့တဲ့မရှိတော့တဲ့ဉာဏ်စိတ်ကတိခဲ့တဲ့မရှိတော့တဲ့အစင်းအာယုံအပေါ်မှာမောင်ဖြူအနေနဲ့နှလုံးသွင်းမှပြီးတော့တိတဲ့စိတ်အမားတွေမနှောကြည့်ပါမိဖြစ်ပေါ်လာကြတယ်ပေါ့နော်အဲ့တော့တကယ်ကြီးသိနေရတဲ့အာယုံဓမ္မယုံမှာမောင်ဖြူပါလားဆိုရင်လုံးဝမပါဘူးဒီမြင်မှန်းကိုသိတဲ့စိတ်ရဲ့အာယုံကမရှိတဲ့မြင်စိတ်မရှိတဲ့မြင်စိတ်ရဲ့ချုပ်ပြောက်သွားတဲ့အာယုံကိုပဲသိနိုင်တာတကယ်သိနေတာပေါ့နော်ဒါပေမဲ့နှလုံးသွင်းမှမဟုတ်ကြတော့မရှိတဲ့မြင်စိတ်ကသိခဲ့တဲ့အစင်းမရှိတဲ့မြင်စိတ်ကသိခဲ့တဲ့မရှိတဲ့အစင်းအာယုံပေါ်မှာနှလုံးသွင်းမှတာမြင်စိတ်တောင်မှမရှိတော့ဘူးဆိုရင်မရှိတဲ့မြင်စိတ်ကသိခဲ့တဲ့အစင်းအာယုံကလည်းဘယ်နည်းနဲ့မှရှိမနေနိုင်တော့ဘူးအဲ့တော့မရှိတဲ့မြင်စိတ်ကသိခဲ့တဲ့မရှိတဲ့အစင်းအာယုံပေါ်မှာမောင်ဖြူအနေနဲ့နှလုံးသွင်းမှပြီးသိနေတာအဲ့တော့မောင်ဖြူဆိုတာလည်းအစင်းအာယုံမှာတကယ်မရှိတယ်လို့အဲ့ဒီအစင်းအာယုံကလည်းတကယ်ရှိနေတာမဟုတ်တော့ဘူးနှစ်စင်ပါနော်ထပ်ပြီးပြပြမယ်ဆိုရင်
ကွာဒါအာဒါမြင်နေရမြင်နေရတာမောင်ဖြူပဲဆိုပြီးတော့ရှိနေတာကိုသိနေတယ်လို့ထင်နေကြတာပေါ့နော်တကယ်တမ်းကြတော့တကယ်သိနေတာတကယ်သိနိုင်တာကမရှိတော့တဲ့မြင်စေးရဲ့ချုပ်ပြမှုအာယုံဓမ္မယုံကိုပဲသိနိုင်တယ်လို့မရှိတဲ့မြင်စေးကသိခဲ့တဲ့မရှိတဲ့အစင်းအာယုံပေါ်မှာမောင်ဖြူလို့နှလုံးသွင်းမှားပြီးသိနေတယ်ဆိုတဲ့အစင်းနှစ်စင်းနဲ့မှားနေတဲ့သဘောလေးကိုနားလည်ဖို့လိုတယ်ဒါတော့မြင်စေးအနေနဲ့ဥပမာပေးတာကြားစေးဆိုရင်လည်းအဲ့ဒီအတိုင်းပဲတကယ်တမ်းနားကြည့်နေအတန်အာယုံတွေ့ဆုံတဲ့အခါမှာနားကြည့်မှမိပြီးဖြစ်ပေါ်လာတဲ့ကြားစေးလေးဟာနားအကြည့်နဲ့တွေ့ဆုံတဲ့အတန်အာယုံကိုပဲအဒီအတန်အာယုံအတိုင်းခံစားမှတ်တာပြုပြင်စီစော်ပြီးသိတတ်တဲ့သဘောခန္ဓာအနေနဲ့ဒါလေးပေါ်ပြီးပြောင်းနေတာဖြစ်ပြီးပြတ်နေတာပါအဲ့တော့ကြားမန်းကိုသိတဲ့စိတ်အနေနဲ့ဥပမာပေးရမယ်ဆိုရင်လေဒီကြားစေးလေးဟာအကြခန္ဓာလေးဟာမရှိတော့ဘဲချုပ်ပြောက်သွားတဲ့အခါမှာမရှိတော့ချုပ်ပြောက်မှုအာယုံဓမ္မယုံအနေနဲ့မနောအကြည့်ကိုလာပြီးတွေ့ဆုံတဲ့အခါမှာကြားမန်းကိုသိတဲ့စိတ်ဖြစ်ပေါ်လာရတယ်တကယ်တမ်းကြားနေတဲ့အချိန်မှာသိနေရတာလည်းမဟုတ်ဘူးเนาะကြားမန်းကိုသိတဲ့စိတ်ကကြားစိတ်မဟုတ်ဘူးမြင်မန်းကိုသိတဲ့စိတ်ကမြင်စိတ်မဟုတ်ဘူးတွေ့မန်းကိုသိတဲ့စိတ်ကလည်းတွေ့စိတ်မဟုတ်ဘူးနာမန်းစာမန်းထိမန်းကိုသိတဲ့စိတ်ကလည်းနာစိတ်စာစိတ်ထိစိတ်မဟုတ်ဘူးအာယုံလည်းမတူဘူးဒါရလည်းမတူဘူးစိတ်လည်းမတူတော့ဘူးပေါ့เนาะခုနကနားကြည့်တဲ့အတိုင်းအာယုံတွေ့လို့တွေ့ဆုံလို့နားအကြည့်တဲ့အတိုင်းအာယုံကိုတွေ့ဆုံလို့နားကြည့်မှပြီးဖြစ်ပေါ်လာတဲ့ကြားစေးဟာအတန်အာယုံကိုခံစားတတ်မှတ်တာတပြုပြင်စီစောတဲ့တည်တတ်တဲ့ပေါင်းပုံပေါင်းပြတ်သဘောခန္ဓာလေးပါဒီသဘောခန္ဓာလေးချုပ်သွားတဲ့အခါမှာမရှိတဲ့ချုပ်ပြမှုအာယုံဓမ္မယုံအနေနဲ့မနောကြည့်လာတွေ့ဆုံပြီးတော့ကြားမန်းကိုတည်တဲ့စိတ်အသစ်မနောကြည့်မှမိပြီးဖြစ်ပေါ်လာရပါတယ်ကြာမန်းကိုတည်တဲ့စိတ်အသည့်ဖြစ်ပေါ်လာတဲ့အချိန်မှာအတိနေရတဲ့ကြာစိတ်ကလုံးဝမရှိတော့ဘူးမရှိတော့မှချုပ်ပြမှုအာယုံအနေနဲ့ကျေစုပြုတဲ့အတွက်ကြောင့်ဒီကြာစိတ်ဟာလုံးဝမရှိရတာသိကြတယ်ပေါ့နော်အဲ့တော့ကြာမန်းကိုတည်တဲ့စိတ်ကကြာစိတ်မဟုတ်ဘူးကြာမန်းကိုတည်တဲ့စိတ်ဖြစ်တဲ့အချိန်မှာတိနေရတဲ့ကြာစိတ်လုံးဝမရှိတော့ဘူးဆိုတာဒီသဘောလေးကိုပြောတာပေါ့နော်အဲ့တော့ကိုကဒီကြာမန်းကိုတည်တဲ့အချိန်မှာတိနေရတဲ့ကြာစိတ်မရှိတော့ဘူးဆိုတဲ့နှလုံးသွင်းမှန်လိုက်မယ်ဆိုရင်ဒီမှာညံနေရှင်တဲ့အတိတွေညံနေရှင်တဲ့စိတ်တွေဖြစ်လာတယ်အမှန်တည်းတဲ့ဉာဏ်နဲ့ရှင်တဲ့စိတ်တွေအတိတွေသတိပညာတွေပေါ်လာမယ်အဲ့လိုမှမဟုတ်ဘဲနဲ့မလျှော်တဲ့ကြားစိတ်ကတိခဲ့တဲ့အတန်အာယုံပေါ်မှာဒါဘာတန်ညာတန်မဲဘုသူအတန်ဘဲဝအတန်မဲကောင်းတဲ့အတန်ဆိုးတဲ့အတန်မဲလို့နှလုံးသွင်းမှားနိုင်မယ်ဆိုရင်တော့အတိမားတွေပေါ်လာလိမ့်မယ်ပေါ့နော်ဒါပေမဲ့ဒါဟာဘုသူအတန်မဲဒါဟာငှက်တန်မဲလို့ကိုကရှိနေတာယူတိနေတယ်လို့ထင်နေကြပြီမယ်တကယ်တမ်းကျတော့အရှိကကြားစိတ်မဖြစ်ခဲ့ဘူးဆိုရင်လေဒီကြားမန်းကိုတည်တဲ့စိတ်ဖြစ်မှာမဟုတ်ဘူးပေါ့လေကြားစိတ်ဖြစ်ခဲ့လို့ဒါလည်းဒီမရှိတဲ့ကြားစိတ်ကဓမ္မယုံအနေနဲ့အဲချုပ်ပြီးတော့ဓမ္မယုံအနေနဲ့မနောကြည့်လာတွေ့ဆုံတဲ့အတွက်ကြောင့်ကြားမန်းကိုတည်တဲ့စိတ်အသစ်ဖြစ်ပေါ်လာပါတယ်ဒီကြားမန်းကိုတည်တဲ့စိတ်ကလေးကြားမန်းကိုတည်တဲ့စိတ်ကလေးရဲ့အာယုံကမရှိတဲ့ကြားစိတ်ရဲ့ချုပ်ပြောင်းသွားတဲ့အာယုံမှာကြားလိုက်တာဘာတညာတန်လို့တိတယ်ဆိုရဲဖြစ်စဉ်နဲ့ပြောမယ်ဆိုရင်ကြတော့ဒီမရှိတဲ့ကြားစိတ်ကတိခဲ့တဲ့မရှိတဲ့အတန်အာယုံအပေါ်မှာဘာတညာတမဲဘုသူအတန်ပဲဝါအတန်မဲကောင်းတဲ့အတန်ဆိုးတဲ့အတန်မဲဆိုပြီးတော့နှလုံးသွင်းမှမှုနဲ့ပေါင်းဆက်ပြီးတော့ဘာတညာတန်ဘုသူအတန်ပဲဝါအတန်ဆိုတဲ့အတိမာတွေမနှောကြည့်မှမှီပြီးတော့ဖြစ်ပေါ်လာကြပါတယ်အဲ့တော့တကယ်တမ်းကမရှိတဲ့ကြာစိတ်ကတိခဲ့တဲ့ဒီမရှိတဲ့အတန်အာယုံအစစ်မှာဘာတန်နေညာတန်တွေကောင်းတာတွေဆိုတာတွေဘာမှပါဝင်နေခြင်းမရှိခဲ့ဘူးပေါ့နော်တကယ်တမ်းမရှိတဲ့ကြာစိတ်ကတိခဲ့တဲ့အတန်အာယုံအစစ်မှာဘာတန်ညာတန်တွေမပါဝင်ပေမဲ့ဒီနှလုံးသွင်းမှာမှုကဘလို့မှားလေဆိုတော့ဒီမရှိတဲ့ကြားစိတ်ကတိခဲ့တယ်မရှိတဲ့အတန်အာယုံအပေါ်မှာဘာတညာတဲ့ဘသူတဲ့ဘဝအတန်ကောင်းတဲ့အတန်ဆိုးတဲ့အတန်ဆိုပြီးနှလုံးသွင်းမှားတာတကယ်လေအဲ့ဒီအတန်မှာနှလုံးသွင်းကိုနှလုံးသွင်းမှားတဲ့အတိုင်းဘာတန်ညာတန်နဲ့မပါဝင်တယ်လို့အဲ့ဒီအတန်ဟာတကယ်လေရှိမနေတော့ဘူးဒီအတန်အာယုံတိခဲ့တဲ့ကြားစိတ်တောင်မှမရှိတော့တဲ့အတွက်ကြောင့်ဒီကြားစိတ်ကတိခဲ့တဲ့အတန်အာယုံဟာလည်းဘယ်နည်းနဲ့မှရှိမနေနိုင်တော့ပါဘူးအဲ့တော့မရှိရတဲ့ကြားစိတ်ကတိခဲ့တယ်မရှိရတဲ့အတန်အာရုံပေါ်မှာနှလုံးသွင်းမှားနေတယ်ဆိုတဲ့သဘောတရားလေးကိုနားလည်ဖို့လိုအပ်တယ်ပေါ့နော်အဲ့လိုပဲနံစိတ်တွေစားစိတ်တွေထိစိတ်တွေလည်းအဲ့ဒီအတိုင်းပဲနောက်ဆုံးတွေးစိတ်ကိုလိုက်ကလည်းအဲ့ဒီလိုပဲဥပမာဒါတ
တယောက်ယောက်အကြောင်းကိုကိုကအာမနီယာစကားပြောခဲ့တဲ့တယောက်အကြောင်းကိုပြန်ပြီးတော့တွေးတဲ့စိတ်တွေပေါ်မယ်ဆိုရင်လေမနီယာစကားပြောခဲ့တဲ့ကဖြစ်ခဲ့တဲ့စိတ်တွေကချုပ်ပြောင်းမှုအာယုံဓမ္မယုံအနေနဲ့မနှောကြူလာတွေးဆုံတဲ့အခါမှာအာတွေးစိတ်တိစိတ်တွေဖြစ်ပေါ်လာရမယ်တကယ်တမ်းတွေးစိတ်တိစိတ်တွေကတည်ရတဲ့အာယုံအစစ်ကမနီယာဖြစ်ခဲ့တဲ့အဲချုပ်ပြောင်းခဲ့တဲ့သဘောခန္ဓာတွေရဲ့မရှိတော့မှုချုပ်ပြောင်းမှုအာယုံဓမ္မယုံကိုသူကသိတတ်တာဒါပေမဲ့နှုတ်သွင်းမှမှာကြတော့တည်နေရတဲ့မနီယာဖြစ်ခဲ့တဲ့စိတ်တွေကတိခဲ့တဲ့အစင်းတန်နေရတာထိတွေ့စရာနဲ့သိစရာအာရုံတွေအပေါ်မှာဘာသူပဲပါနဲ့ပါလို့ပါအောင်ဒီနေရာမှာနောက်တစ်ခုထပ်ပြောပြချင်တာကစိတ်ဆိုတာကတစ်ချိန်မှာတစ်စိတ်တည်းဖြစ်နိုင်တယ်လို့တစ်စိတ်ကလည်းတစ်ချိန်မှာတအာရုံကိုပဲတည်နိုင်နေဆိုတဲ့အမြင်နဲ့လည်းကြည့်တတ်ရတယ်ပေါ့နော်စိတ်တွေစိတ်တွေလည်းတည်နေရတဲ့တွေးစိတ်မရှိတော့မှသာတွေးမှန်းကိုတည်တဲ့စိတ်ဖြစ်ခွင့်ရှိတာတိမံကိုထပ်တည်တယ်ဆိုရင်လေတိနေရတဲ့ရှိအသည့်မရှိတော့မှသာတိမံကိုထပ်တည်တဲ့စိတ်ဖြစ်ခွင့်ရှိတာပါအဲဒီလိုမျိုးအတိနှစ်ခုစိတ်နှစ်ခုပြန်ဖြစ်ကိုထုံးစံမရှိဘူးဟုတ်ဆိုတဲ့သဘောမျိုးလေးနဲ့နားလည်ရမယ်အစားထိုးပြီးချုပ်ပြောက်တဲ့နှုန်းလျှင်မြန်လွန်းတဲ့အတွက်ကြောင့်လားဥပမာစိတ်ရတစိတ်စိတ်လီတစိတ်ရဲ့တက်တန်ကမျက်စိတစ်မိကာလာရေကတိတသိမ့်ပုံသဘုံလောက်ပဲကြားတဲ့အတွက်ကြောင့်ဒီထုံးစံလုံးဝမရှိဘူးပေါ့နော်အဲ့ဒီအမြင်နဲ့စိတ်တွေအပေါ်မှာအစားတူကြီးချုပ်ပြောက်တဲ့နှုန်းဘလောက်ပဲမြန်မြန်အတင်းတစ်ခုစိတ်နှစ်ခုတိုင်ပေါ်ယူထုံးစံမရှိဘူးဆိုတဲ့အမြင်လေးနဲ့ကြည်တတ်ဖို့လိုပါတယ်။နောက်တစ်ခုကကြတော့စိတ်တစ်ချိန်မှာတအားယုံမှုပဲသိနိုင်တာပါ။ဘာနည်းဥပမာတူလဲဆိုရင်လောကီအနေနဲ့ပြောရမယ်ဆိုရင်ကိုယ်မှာဘလောက်ပဲအဝတ်အထည်တွေအများကြီးရှိပါတယ်ပြောပြောအခုလက်ရှိဝတ်ထားတဲ့အဝတ်အစားတစ်ခုတည်းကသာလေကိုယ်နဲ့တကယ်သက်ဆိုင်နေကိုယ်နဲ့တကယ်ပတ်သက်တယ်ပေါ့နော်အိမ်နေဘယ်နှလုံးရှိတယ်ပြောပြောအခုလက်ရှိနေတဲ့အိမ်တလုံးသာလေအခုလက်ရှိနေတဲ့နေရာတစ်ခုသာလေကိုယ်နဲ့အခုလက်ရှိမှာတကယ်သက်ဆိုင်နေအခုလက်ရှိမှာတကယ်ပတ်သက်တယ်ပေါ့နော်ကားတွေဘယ်နှစီပိုင်နေပြောပြောမြေတွေဘယ်နှခုပိုင်နေပြောပြောအဒီကတော့ကိုယ်အခုလက်ရှိမှာကိုယ်အခုဈေးနေတဲ့ကကိုယ်အခုလက်ရှိမှာကိုယ်အခုရက်တည်နေတဲ့မြေနေရာတနာပါအတန်အနည်းနဲ့ပြောမယ်ဆိုရင်တလောကလုံးမှာအတန်တက်တွေအများကြီးရှိကောင်းရှိလိမ့်မယ်။ဒါပေမဲ့အခုလက်ရှိမှာကိုအခုကြားနေတဲ့အတန်တခုတည်းဒါလေကြားစိနဲ့တကယ်သက်ဆိုင်နေကြားစိအတွက်တကယ်ရှိတယ်ပေါ့နော်။အဲ့ဒီအမြင်လေးနဲ့ကြည့်မယ်ဆိုရင်အာယုန်လေးအများကြီးရှိတယ်ဆိုရင်အယူကနေပြီးတော့မှတစ်ချိန်မှာတစ်စိတ်တည်းဖြစ်နိုင်တယ်လို့တစ်စိတ်ကလည်းတစ်ချိန်မှာတအားအာယုန်ကိုပဲသိနိုင်တယ်ဆိုတဲ့အမြင်ကြောင်းနိုင်ဖို့လိုအပ်တယ်။ဘာကြောင့်တောင်ပြောရတာလဲဆိုရင်အာယုံပေါ်မှာအမျိုးသောအပုဂ္ဂိုလ်ပဲတတ်တော်ပဲအိုရင်ပဲတိုက်တာပဲဆိုရင်အယူတွေကိုစွန့်နိုင်ရတဲ့အပြင်အာယုံတွေအများကြီးပြိုင်ပေါ်နေတာမဟုတ်ဘူးအာယုံတွေအများကြီးပြိုင်ရှိနေတာမဟုတ်ဘူးဆိုတဲ့အမြင်နဲ့ကြည့်တတ်ဖို့လည်းလိုအပ်တယ်ဘာကြောင့်လဲဆိုတော့ဒီသင်္ကတနေတစ်ခုလုံးကိုဓာတ်38ပါးရှုတော့ဘက်ကနေချုပ်ကြီးကြည့်မယ်ဆိုရင်စိတ်နဲ့အာယုံပဲတကယ်ရှိတယ်အဲ့ဒီအတွက်ကြောင့်သင်္ကတနေကိုစွန့်ခွာတဲ့အသင်္ကတပဲလေးလေးညံဖြစ်ဖို့အတွက်ဆိုတာဒီစိတ်နဲ့အာယုံဆွဲကိုအသိမွေ့ဆုံးအထိစွန့်နိုင်ပါသားလေဒီစိတ်ဆွဲနဲ့အာယုံဆွဲအသိမွေ့ဆုံးအထိဖြုတ်နိုင်ပါသားလေမဖြစ်ပြတဲ့နေ့ပဲဘက်ကိုလေတဲ့မညံဖူညံပေါ်နိုင်လိမ့်မယ်ပေါ့နော်စိတ်ဆွဲနဲ့အာယုံဆွဲကိုဘယ်လိုတွဲပြီးတော့စွန့်ရလဲဘယ်လိုတွဲပြီးဖြုတ်ရလဲဆိုတော့ပထမဆရာလေးဥပမာပေးတယ်ရုံနဲ့နံဆွဲကိုတွဲပြီးဖြုတ်တယ်ဆိုတဲ့နေရာမှာနောက်ဆက်ဖြစ်ရင်ရှေ့စိတ်မရှိမှတည်ရင်ရှေ့စိတ်မိပြီးဖြစ်တဲ့အခြေအပေါ်မှာတွဲပြီးချုပ်တယ်လို့သဘောပေါက်နားလည်ထားမယ်ဆိုရင်စိတ်ဆွဲကိုဖြုတ်တယ်ဆိုရင်မြုပ်ဆွဲနဲ့တွဲပြီးပြုတ်ပြီးသားဖြစ်သွားတယ်ပေါ့နော်နောက်တစ်ခုကကြတော့အာယုံဆွဲနဲ့စိတ်ဆွဲကိုလည်းတွဲပြီးစွန့်နိုင်ဖို့လိုတယ်ဘယ်လိုတွဲပြီးစွန့်နိုင်ရလဲဆိုတော့ဥပမာပေါ့ကိုကဒီနောက်စီဖြစ်ရင်ရှိစိနေတကွာတဘောလုံးတက်တန်နေအောင်ဖြစ်ခဲ့တဲ့နေရာဘာစိတ်မှမရှိတော့ဘူးဘယ်တဘောမှရှိမရှိတော့ဘူးဆိုတဲ့အမြင်မျိုးလေးနဲ့ရှိနေသေးတယ်ဆိုတဲ့အယူအကုန်လုံးကိုတော့စွန့်ပါတယ်ဒါပေမဲ့ဒီစိတ်ကတည်နေရတဲ့အာယုံတွေအပေါ်မှာတော့ခိုင်နေမြဲတယ်ရှိနေသေးတယ်လို့ပြန်ယူထားမယ်ဆိုရင်စိတ်ဆွဲကိုဘလောက်ပဲဖြုတ်ဖြုတ်အာယုံဆွဲမပြုတ်ဘူးဆိုရင်ဒီသင်္ကတာနယ်ကိုစွန့်ခွာတဲ့အသင်္ကတာဘက်ကိုမလှည့်သွားဘူး။တစ်ဘက်ကပြန်ပြောရင်ဒီသင်္ကတာနယ်ကိုဓာတ်38ပါးရှုတော့ဘက်ကနေကြည့်မယ်ဆိုရင်ကြတော့ဒီသင်္ကတာနယ်တစ်ခုလုံးကိုဓာတ်38ပါးရှုတော့ဘက်ကနေချုပ်မိကြည့်ရင်ကြတော့စိတ်ကတည်နေရတဲ့အာယုံနဲ့အာယုံကိုတည်တဲ့စိတ်ပဲရှိတယ်။လွယ်လွယ်ပြောရင်တည်စရာနဲ့တည်တာပဲရှိတယ်ဆိုပြီးချုပ်ပါတယ်။ဒီနေရာမှာတည်တယ်ဆိုတာကိုချေလိုက်ရင်ဖောက်ပြန်ခံစားမှတ်သားပြီးပြန်တည်တတ်တဲ့သဘောခန္ဓာပေါင်းပေါက်ပေါင်းပြက်ကိုရည်ညွှန်းတာပါ။
Ở đi chế bị bệnh gì đấy thì tinh cầu này cũng sung khỏe đấy. À tinh cầu bây giờ lên nhà chế bộ trợ sửa. Xí xí được thì cho cô bám bộ bám chế âm nhạc này. À chuẩn bị chế đấy là luôn. Nào xem phim xí xí này được quá. Đã bỏ lỡ tất cả những lúc chế cái này mà bác sĩ mà mới xí đồ sửa. Âm nhạc miêu linh này lấy à mà trang bị chế áp chế. Xí này thì để sửa. À chúng mình nhà à luôn muốn sửa này rồi. Tại vì mẹ đi xe cá tin này rồi à dùng rồi à bỏ mà bẹn. Xí chú ta mới niệm mới sửa bẹn này. À đi tinh cầu này cũng sung khỏe đấy. À tinh cầu bây giờ lê lê nhé mẹ bẹn này rồi bẹn mu. À đi cá chả rồi. Xí này à dùng sửa bẹn này chỉ biểu mới sửa nào xem phim xí xí này được quá, đập vào lúc tất cả những lúc chỉ cái tấm nhà bác sĩ mà mới sử dụng sửa em nhiều lần đấy, xin đi đi để sửa, chỉ mình em nhà à luôn một số này nhà mà, xí xí cả đi khe để à dùng đi, mà sửa chụp trang toàn đấy, xí xí cả à đi khe để à dùng đi và đôi bị chụp toàn mẹ bao mi chụp toàn mẹ, đôi bị ti bị bao mi số này bù lên lũ ắt đấy, u bà má đi được cúp vào mẹ xuống xe đi cùng nàng à. À xin chào đây là má bà lấy số đó, ủa má miên man của tỷ để bỏ đi, mấy chỗ này miên gì cả, chụp giang mu ai ở đâu mà giống anh này mà nói chuyện là đối số này cả má, miên man của tỷ để xịt chết để thả vào đó nó, miên man của tỷ để xịt chết để chìm cái đấy cả, tỷ miên này miên gì cả, lâu quá mới xịt đâu, tại vì mấy lâu tuổi má mu à, bà lô ủa bao giờ lại lấy số nhỉ, mấy chỗ này miên gì cả, tỷ khi đấy mấy chỗ này xin ai ở bỏ má, bây giờ bây giờ anh này lâu tuổi má đi, tỷ má đi chết để số đó. Đi miễn dịch trong mấy chiều buổi sáng miễn dịch cái gì cái gì ăn xin ăn mà bên này mà mấy chiều này nó ban ngày tụi lên rồi phan quạt cứ chả quẹt toả lên xuống nhỉ, ài phan quạt thế mà thế trả lên gì rồi lên à phí xin mi đáp chết toả lên bọn nó ài lùm nhau bên xây sửa ra cả, đất chế mà đất xây đẹp trên này đã luôn, đất xây cả này đất chế mà đất ai dùng mới tin này nè, ở xin ai dùng mới tin này để miễn dịch trên này để chế mà, chả nên ai dùng mới tin để chả nên xây được ba mà mấy chiều, ài đó à đi à ta ai ngồi tiệt trang sẽ bỏ đi để chơi mà, cô nào cái xin ai ngồi tiệt khi đấy miễn dịch hà lâu mà mới xin nào đó luôn, miễn dịch cái tiệt khi đấy xin ai ngồi hà lâu lâu mà, chẳng những đi chơi, xin mình đi u bỏ nó, nào sẽ ở tiệt chơi để chơi mà, nào ai ngồi ở tiệt ngồi tiệt sẽ ở tiệt chơi để chơi mà, xí à à chơi khi đấy xí yo, xí à chơi khi đấy xí cả tiệt khi đấy ai ngồi yo, lâu mà mới xí đâu số đấy, em nhìn miêu linh này, tôi biết số này à đi, đi nhà mà để chú cho gia bảo bảo trả lời số nhỉ, ai ngồi tiệt tiệt sẽ ngồi tiệt tiệt số à mà là số, mà không chúng nên xây cầu trên sông để làm như vậy, xây phải cầu đoạn sang bên nhà đấy. Nào xây phiền xây phiền mà nó ở đi cả tham đi nhà đấy, tại vì mấy nhà này thay nhà mà cả xây lên từ khu đấy quá bị phiền toàn làm một vụ, xây mì bị phiền để chỉ dùng nên xây nên xây nên xây để tự bảo đi vào, bao mì phiền toàn là trôi bị chốt toàn là, ấy anh em yêu nên nhà này thay mấy số yên, xây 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 phiền cầu tiền để số bên mấy xây xây li về phiền toàn mà hỗ trợ bên này, xây để tự xây ở chỗ xây ở bao mì phiền bị đa, à trôi bị số bị đa phiền xây lên mấy. Ở đây u bám lâu về, ai dùng nên xây mà lấy xây cả bộ vị ở đây cả chả đấy, xây cả bộ vị ở trong nhà chả đấy, xây cổ ở đây cả tháp vị xây suối ở đây cả phiêu hòa đấy bỏ đi, tháp vị mấy xây suối u phiêu trên nhà mà ai dùng suối bà trôi bị xuân này bù lên lũ ở đây, à ba trong đấy rồi, xây suối ra cả, đất chế mà đất xây đấy, ai dùng suối bà trôi bị phiêu này bù trôi ở đây cả xu ra ngoài chả bà lấy suối, đất chế mà đất xây đấy trên này đã lũ, đất xây cả đất chế mà. À dùng ngũ vệ tinh này nên xuống em nhìn thấy chi trả giá là bà xây dựa bà lâu bè em nhái trái mi bò này để lưu trên nhà bà dì đã chế mà đã xây đẹp chế bị bà này đã lưu xây cả tinh nhà này à dùng đi hà lê bà lâu bè em nhái trái mi xì này để lưu trên nhà bà dì trái mi bò này để lưu trên nhà bà dì đã chế mà đã xây đẹp chế này đã lưu đã xây cả lên đã chế mà đã à dùng ngũ vệ tinh này là bà ở đây em nhiều linh này chỉ để làm vậy, ta xem mà ta xem tiếp trên này đã luôn, ta xem cả lời ta xem mà ta ai dùng ngũ vị, tin này này rồi để em nhìn này ta chỉ để lấy số gì, nào xem phim xí xí này được quá, ta bảo lâu tất cả này làm chỉ cái thằng nhà bác sĩ mà mới xíu vô số này nhà mà, xí xí cả, ta bảo lâu tất cả này làm à thì cái thằng nhà, à xí à xí tui cả, thì cái thằng nhà ai dùng tui lấy, bác mà mới xíu vô số này em nhiều linh này. Chỉ trả toàn mà mà nào xem phim xí xí này được quá, bác sĩ mà mới xíu vô số tin này này số gì, xí xí cả thì cái này ai dùng tui lấy, bác mà mà xí đồ vô số em nhìn này, à thì tôi bị xong bị đáp trên này mà, tất tất xong à làm một cú ná lên mua mà, à thể thao dùng li về bỏ, cô na vô số phiếu đặt luôn, nào xem phim xí xí phải bị lùi tiền này mà, xem mì bị chết đấy, chỉ dùng bài bao mì bị toàn đấy số làm như li, à tôi bị ná lên tham mê số gì, tôi bị ná lên tham mê số gì thì xí số phiếu đặt số gì mà vô số li phiếu bị đáp trên này đặt luôn như vậy nó. Nào xem phim xí xí này được quá, đập vào lỗ tất cả nhà lòng chỉ cái tấm nhà, bác sĩ mà mới xíu bây giờ mà mới xíu được tí bây giờ, nhà mà, à xí xí cái tí cái đấy,
ayo dua ba, dua bi mesir la. Macam ni soalnya, sega, tercium mata, sega tercium ada lu, tercium ada tercium mata, ayo gobe, tiga ni deh sura, amir ni ni cipta mesuain, nasib yang sese. ไม่ชีโร่แม่ตีร้านเนี่ยเด็กชายเนี่ยชีสิกาตีกันเลยอายุด้วยบ้าเป็นยังไงมาชิมนี่นายนบุสุบิโอด้วยบิโอส่วนไหนสิยาเลยเชิดออกมาบ่ปุ๊ดีติงกระด้านเนี่ยมาพิจิตรเนี่ยดีพี่ว่าไม่สวยเนาะสิกาติงล็อกกี้มาบ่ล็อกกี้สุรางาดีติงกระด้านเนี่ยมาล็อกกี้สิกาตีนายเจอายุด้วยบ้านี่เป็นล้วงว่าไม่ชิวมาแบบนี้สวยพิจิตรเนี่ยจะมาอายุบ้า จีเนียเจ็บประมาณเจ็บในแผ่นเยสุบีต้องอยู่เทปอยู่ฮอร์โรมูเลยพระเจ้าเลสุราลิโอชิมจ้าพิมพ์สวยเย่ดาบจีเนียจะเกิดอะไรที่นี่อะไรอายุมากะจะเกิดจีเนียอันนี้เนี่ยชีราลมหกดาบพิมพ์นั่นลงตัวมามุมาจีเนียอันนี้นั่นลงตัวมาเลยด้วยเจ้าจีเนียอันนี้เนี่ยพิจารณาทำไมมาเทตัวมีฮอร์โรมูจาราบอเนาะประมาณอันนี้เนี่ยเทราจารอนเลยเลยประมาณอันนี้เนี่ยจีเรนประมาณ ก็ด้วยเดี๋ยวบอกเลยที่น่าสงวิปัตนาเนี่ยในตีนั่นจะอายุเท่าไหร่นี่แบบมาป่าเดี๋ยวนี่ป่าเจ้าหนี้สุวิปัตนาเนี่ยสวาโลกิเซเปชีดีเดี๋ยวบอกเนาะแม่เนี่ยผู้เนี่ยเนี่ยตาลีนี่แบบงูตีนั่นจ้ะแต่พักกับยามเจ้าไม่สวยที่อายุสวยในเสกสวยอัตติมุ่ยสงที่สอนนั่นตาลีเฉยมาเด็กกระนั้นเลวลงว่าอัตติมุ่ยสงที่อัตติที่เจเนียเจมาว่าไม่เจนแต่เรื่องทัศน์เสียมีอ๋อ ไม่ใช่แบบเจ้าแม่ที่จะอาบที่อายุสวยในเสกสวยอัตติมุ่ยสงที่สอนนั่นเนี่ยเนี่ยปู่แม่แม่เนี่ยปู่เนี่ยมาปอดีแต่จุยาเราพิจิตรเนี่ยเสกใจงาพิจิตรเนี่ยเสกใจเนี่ยที่เดียร์อายุใจงูอัตติมุ่ยสงที่สอนนั่นปู่ว่าอุติยามากุลุเปย์บ่เนาะตรงนี้อารมณ์จะช่วยเหลือดูการช่วยเอ้ยนี่อยู่ละตรงนี้ใส่ใจรู้ยังไม่ยังไม่ชินพิจิตรเนี่ยเสกใจงาที่เดียร์อายุใจมาในแบบมาปาดปู่อุติน่ายาเลย เรามาตาชิสุเปมานั่งทรงปอดิอัตติมุ่ยทรงอัตติโกนายเจไม่ใช่มุ่งชุบยามอันแมวตีเรียนเนี่ยอุ้งนายตัวอวิสุรมาตาชิสุเนี่ยอายุสวยอารมณ์ทรงอัตติมุ่ยทรงดีชุบทรงลุอัตติมุ่ยอารมณ์ทรงชงเนี่ยเลยจะเสียมีอ่ะอัตติมุ่ยทรงดีตัวส่วนไหนมาตาเลี้ยไม่ใช่จะเดินนี่แบบมาโกเลเลยไม่เนี่ยผู้เนี่ยปอนายเลยไหมสิบแปดกูสามปีวิชูเลยสุบิเมนั่งสิบเชียนสิบเจ็ดปีลุตีบิเมชิสุกันตีเกเรอายุปัตตัววิชุบตัวแม่ป้ามีเจ้าตัวแ
စေကသိမြားတဲ့အာယုံနဲ့အာယုံကိုတည်တဲ့စိတ်အပေါ်မှာလေအသိမှုဆုံးအထိဒီနောက်ဆက်ဖြစ်ရှိစေတဲ့တကွတပွားလုံးတတန်နေရလောက်ဖြစ်ခဲ့များစေတွေဘာမှမရှိတော့တယ်လို့စေကသိခဲ့တဲ့အာယုံတွေလည်းဘာမှမချင်အောင်ချုံဆုံသွားပြီဆိုတဲ့အမြင်မျိုးနဲ့စိတ်နဲ့အာယုံဆွဲကိုအသိမှုဆုံးအထိအတိအသည့်ချင်းညံ့ညံ့ချင်းမှမချင်တဲ့ဆက်ထက်စင်ပြီးတော့အသိမှုဆုံးအထိစွန့်နိုင်တဲ့ဉာဏ်ဖြစ်ဖို့ဦးတည်မှသာလေဒီတင်္ကဒဖြစ်ပြီးပြည့်နေတဲ့တင်္ကဒနေကိုစွန့်ခွာတဲ့မဖြစ်မပျက်တဲ့အတင်္ကဒဘက်ကိုလှည့်တဲ့မညံ့ဖို့ကျွန်ုပ်တို့သည်တကုတ်တော်ချမ်းသာစေဖြစ်သောနိဗ္ဗာန်ချမ်းသာတွင်ရည်စူ၍ယခုချိန်တည်ပြုလုပ်ခဲ့သည်များအားလုံးအင်းတော်ရိတ်တာနှင့်မော်ဘီရိတ်တာအတွက်တဏိတာရည်မိအလူရှင်ဖြစ်သောတော်မမာရည်မိသားစုနှင့်